ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဖျားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပိယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမူကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးပေါ်တွင်20ရက်1လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမူလပဏ္ဏတပါဠိတော်မတုပိန္ဒိကသုတ်တံအမှတ်1တရားတော်အဲ့ဒါကြားလို့လည်းတူတဲ့ပုတ်လို့မှတ်ထားတယ်။ကြားလို့ဆိုလို့ရှိရင်ပြစ်စရာမပါဘူးဆိုတာအလုံးဒီကိစ္စဖြစ်မှာ။ကြားလို့ဆိုလို့ရှိရင်မကြိုက်တဲ့ဘတ်တော်မရှိဘူးအလုံးပဲကြိုက်ကြတယ်ဆိုတာသင်ရှားတယ်။အဲ့ဒီပုတ်ကိုဟောမယ်။အဲ့ဒီဝိသုမလုပ်ခင်သူဝိပဿနာရှုဖို့ဒါဓမ္မတွေပြောရတယ်။ဘုရားရှင်ကလည်းကြည့်ပြီးတက္ကသိုလ်မှာသတင်းသုံးပြီးကြလာနေတဲ့အခါတခုတော့အရှိတော်တဲ့ဆုံးနာအပြန်မှာအရှိတော်ကိုသွားပြီးသတင်းသုံးတဲ့အခါဒါနပါဠိဆိုတဲ့ပါဠိဝင်ကဒီကရရွှေတော်ဝိထောက်ပြီးကြလာတဲလေလာရမှတ်တယ်ဘုရားကအရှိတော်မှာသတင်းသုံးနေတယ်ကြားတွေ့ဘာလို့လဲဒီကဒေရိုက်အပြင်တုံးကပုဂ္ဂိုလ်သူတယောက်ဖြစ်နေတယ်ဒါကြတော့ဘုရားနဲ့တွေ့တော့တွေ့လို့မှနှုတ်မဆက်လို့ရှိရင်မကောင်းတာနဲ့တောင်းမွေးထောက်ပြီးတကယ်လားသူကနှုတ်ဆက်ဒီကဘယ်ရွာတော့ရှိပါသလဲဘယ်တရားများဟောလို့ရှိပါသလဲအယူကိုမဲလိုက်ဘယ်တရားများကိုရောက်ဆိုလို့ရှိပါသလဲအယူကဘယ်ယူတော့ရောတာကဟောတာကဘယ်တရားမျိုးဟောလို့ရှိပါလိမ့်မလို့ဒီလိုတရားရှိတာမခေါ်ဆက်လိုက်အဲ့ဒါဘုရားရှင်ကလည်းကြီးဖြေလိုက်တယ်ငါယူဝါဒရတော့ကွာဘယ်သူမှမဆိုင်ကျင်တဲ့ဝါဒအဲ့ဒါငါယူဝါဒဒါရမလို့မှတ်မိဘုရားဝါဒကဘာဝါဒလဲဒီလိုမှမဆိုင်ကျင်တဲ့ဝါဒဘုရားဝါဒလည်းမပါဘုရားရှင်ကလည်းကြီးဝါဒကိုမသိလို့ရှိရင်ဘုရားမလောကမှာတရားရှင်ဝါဒကွန်မြူနတီဝါဒအဆက်ရှိသည်ရှိကြတယ်ပဲတဲ့ဘုရားလည်းဘုရားမှလည်းသူ့လက်တော်ဝါဒလည်းရှိတာသူ့ဝါဒဘာသာလို့လဲဆိုညီညီတယောက်နဲ့မှမဆိုင်ရတဲ့ဝါဒအဲဒီဝါဒကိုဘုရားရှင်ဝါဒလို့ဒီကတော့မှတ်ရမယ်မှန်လို့ဘုရားရှင်ဝါဒဘာသာလို့ညီညီတယောက်နဲ့မှမဆိုင်ရတဲ့ဝါဒသူကတော့ဖြင့်ဆန်းကြအောင်မပြောပါဘူးတပါးကပုဂ္ဂိုလ်များကသူပြောတာကိုမကြိုက်လို့ဆန်းကြင်တော့မတတ်နိုင်ဘူးပဲလေသူပင်နေရတဲ့ရင်းလာတဲ့ညီလူကြီးပြောင်းနေမှာမဆိုင်ရတဲ့ဝါဒသူပင်နေရဝါဒကိုမှတ်ကြပါကိုမကြိုက်လို့ကိုယ်ညီဝါဒနဲ့မတက်လို့မတက်တာတော့ဥပဒေတော့ဥက္ကမောင်တို့မတတ်နိုင်ဘူးပေါ့ဗျာသူပင်နေရဝါဒတော့ဖြင့်ညီလူကြီးပြောင်းနေမှာမဆိုင်ရတဲ့ဝါဒကိုလက်ကင်ထားဥပဒေဒါကောင်းတဲ့ဝါဒပါကောင်းပါဘယ်လိုမှမဆိုင်နေတဲ့ဝါဒတွေဓမ္မတွေခရစ်ယာန်ကရမေကြီးဝါဒကနော်ဘယ်လိုမှမဆိုင်နေလို့ဆိုလို့ရှိရင်သူဟာကမှန်တယ်ပါပဲမှန်တယ်လို့လည်းသူကလည်းပြောပါတယ်ရှိရဲတွေကအနိစ္စဟောဒီနိစ္စဟောတာရှိရဲတွေကဒီတရားနိစ္စမဟုတ်ဘူးဆိုလို့ရှိရင်နိစ္စမဟုတ်ဘူးလို့ဟောဒီတရားအနိစ္စတရားဆိုလို့ရှိရင်နိစ္စတရားလို့ဟောတာပဲရှင်းပြီးတော့ကောင်းလို့လည်းဒီတိုင်းဟောလို့ရှင်းပြီးတော့ကောင်းဖရာကောင်းတဲ့ဝါဒနဲ့တစ်ထပ်ထက်သွားတယ်ဘုဒ္ဓဇင်တွေကဖောက်ပြန်ပြီးကြလားမကြိုက်ကြတော့လေသူ့ဟာသူမကြိုက်တာဒီဝါဒကတော့ဘယ်လိုမှမဆိုင်တဲ့ဝါဒပဲဘောကြရှင်းပြရတာနိစ္စဆိုရင်ဒီဝါဒနိစ္စပဲဟောတာရှင်းပြရဒီကအနိစ္စမဟုတ်ဘူးကနိစ္စပဲလို့နိဗ္ဗာန်တို့ကနိစ္စပဲဟောပြန်တော့လေရှင်းပြရတဲ့ဟောတာပဲနိစ္စလို့ဟောတာပဲအဲ့တော့အ
စဉ်ဆက်လာခဲ့တဲ့ဝါဒကလည်းညီနဲ့မှမဆိုင်တဲ့ဝါဒဒီလိုဆိုတော့ဝိသနာကဝင်ပြီးဖောက်ပြန်နေတာတော့လေမတတ်နိုင်ဘူးပေါ့လေဒီဝါဒကတော့ဖြင့်ညီဒီမြောင်နေမှာဆိုင်နေရလားဒါပေမဲ့ဓမ္မတွေဘယ်လိုလဲဘယ်အယူဝါဒညီဒီမြောင်နေမှာမဆိုင်တဲ့ဝါဒဆိုတော့တဲ့နာမှာမှတ်ပြီးကြတာထားလိုက်တော့ဒီမှာပဲဒီလိုကြီးရတာကိုခရစ်ယာန်မှာနေဆက်ရှိပြီးတော့ခုကမှဘာသာရေးမျိုးနဲ့ကိုယ်ပဲအသက်ရှိပြီးတော့ရှိနေတယ်သူတို့မကြိုက်ကြတော့ဒီကောင်ကြီးမတတ်နိုင်ဘူးပေါ့တတ်နိုင်မှာမတတ်နိုင်ပါဘူးမတတ်နိုင်ဘူးလို့ဆိုကြတော့ဖြင့်သူတို့လည်းဖောက်ပြန်ပြီးမကြိုက်ကြဘူးဘယ်လိုလဲဒီလာတဲ့ဝါဒကဆိုလမ်းမှန်ဝါဒကြီးပါပဲရှင်ပြေရနေရှာရှင်ပြေဘာဟောလို့ရှိတာရှင်ပြေရဒီပြောကအနိစ္စမဟုတ်ဘူးကနိစ္စလို့ဆိုရတော့နိစ္စလို့ဟောတာပဲသူကပြန်လဲချောအမှောင်မှားတယ်လို့ပါသေးတယ်ပါမသာဘူးကမန္တလေးရတယ်ဘာမှလို့အဲဒီမန္တလေးဟောတာကိုကိုယ်ဉာဏ်ထဲမှာမတွေ့လို့ကိုယ်စိတ်ထဲမတွေ့လို့ကိုယ်ဝိပ္ပန္နာကမကုန်သေးလို့ကိုယ်မကြိုက်ကြလို့တော့အားလုံးဓမ္မတွေဝါရမကောင်းလို့ဆိုမလားကိုယ်တော်နဲ့မကိုက်လို့ဆိုမလားဝါရကတော့ဆိုရင်ဘယ်လိုမှမဆိုင်နေတာဝါရပဲတဲ့သဘောကျလားဝါရဝါရဘာဝါရပါလဲဘယ်လိုမှမဆိုင်နေတာဝါရအဲ့ဒါဆိုရင်တရားနဲ့ဒီလိုလေးကတရားနဲ့အားထုတ်လို့မြင်ပြီးလာတဲ့အခါမှာမြင်လဲကြဟုတ်မှဟုတ်တယ်လားလို့ပြောတော့ကိုယ်ကဝိပ္ပန္နာကကြောင့်ဖြစ်တဲ့စိတ်တွေကိုကိုယ့်အကိုဆုံးမကြဆရာကဒီတရားအနိစ္စမြင်အနိစ္စမြင်နေကြည့်အနိစ္စမြင်ပါလေဒုက္ခတရားနဲ့ဒုက္ခမြင်နေကြည့်တယ်ဒုက္ခအနတ္တတရားနဲ့အနတ္တမြင်နေကြည့်တယ်ဒုက္ခသစ္စာနဲ့ဒုက္ခတိုင်းခြားတဲ့မြင်နေကြည့်တယ်ဒုက္ခသစ္စာတိုင်းခြားနေပါလေနိဗ္ဗာန်ကိုမေတ္တာသစ္စာနဲ့အာရုံပြုနိုင်တယ်ဆိုတော့ဆရာလည်းမြင်ကောင်းတဲ့တရားကိုမြင်ပါလေဆိုတော့ဆရာလည်းဓမ္မတွေသင်ရှားတယ်မသင်ရှားဘူးလားအဲ့ဒါသင်ရှားပြီးကြတာလို့တော့ဒီစာဒီစာတွေဒီဝါရတယ်ဒီလိုဓမ္မတွေရောကောင်းပြီဒီဝါရကကျင်းအကျဉ်းချုပ်မှတ်တာတော့အစဉ်ဆက်လာတဲ့ဘယ်သူမှမဆိုင်တဲ့ဝါရသဘောကျကြဗလားလာဝါရတယ်ကိုကတော့မဆိုင်ဆိုင်ရဘူးမလုပ်ကြနဲ့နော်ကိုယ်ကစောင့်နေလို့ရှိလို့ဆိုဝိတ္တနာကရှိလို့ကကိုယ်ကိုဆွဆွဲတာသဘောကျလားဒီကလေးရတာအကျုပ်ကဒီချက်မကြိုက်ပါဘူးလို့ဒီပြင်ဘာသာကဆိုဆိုဝိတ္တနာကမသိရတဲ့ပုဂ္ဂိုလ်ကပဲဆွဲချက်တင်းဥက္ကမောင်ကြီးတရားကတော့လည်းမရှိဘူးပေါ့ဗျာရှိပါကိုယ်ကအယူထားလို့သာဖြင့်ဒါကိုအမှားတရားပဲအစောကြီးရဲ့ဥစ္စာကြီးကိုမဆိုဘူးလေဆိုပါပါဒီလိုမျိုးပဲဝါရကသူ့ဝါရမကောင်းလို့လားကိုယ်ကဟုတ်လားဘုရားကမကင်းသေးလို့လားကမကုန်ဘူးဒါဆိုဝါရကတော့ဝါရမှန်ပဲသဘောကျဒါပေမဲ့အဲ့ဒါဓမ္မတန်ကြီးဆိုတဲ့သိကြပါရင်ကအရှင်ဘုရားဘယ်ဝါရလဲလို့တော့ဘယ်လိုမှမဆိုင်နေတဲ့ဝါရလေသူကျက်လာမှဖြေလိုက်ဘုရားကဝါရမြင်လိုက်ကြလားတရားရမှာဘယ်ဝါရဝါရဆိုတော့ဘုရားရဲ့အခုမှဇာတွေကသုံးရမဟုတ်ပါဘူးဘုရားမှာလူဝါရရှိပါတယ်လို့မှတ်ထားပါဟုတ်ကလားဘုရားမှာဝါရရှိတဲ့ဘုရားဗန္ဒပါဠိတော်မှာလာတယ်ဒီလိုကဓမ္မပါဠိကမေးတာကမျိုးချက်ပဲအရှင်ကဘယ်ဟာများဟောလို့ရှိတယ်ဒီမှာလိုက်ကြအရှင်ကဘယ်တရားများဟောလို့ရှိတယ်မေးတယ်ဓမ္မတွေဝါရတော့ဖြေပြီးတဲ့နောင်မေးတော့ကဘယ်လိုမေးပါလဲဘယ်တရားများဟောလို့ရှိတယ်ဒါဒံဃပါဠိဆိုတဲ့ပုဂ္ဂိုလ်ကမေးတာရွှေတောင်လေးကိုင်ပြီးကြလားမေးအောင်ရွှေတောင်လေးထောက်ပြီးကြလားခရမေးနေတာတက်ကြပါရင်ဒီရိုင်းအင်းတဲ့ကအဲ့ဒါငါပြောဤဟောဆိုတဲ့အချက်နဲ့ပြောရမှာဖြင့်ကွာတဲ့ငါအာယုံကံပယ်ပြီးကြလားပယ်ဖို့တရားရယ်ဒိဋ္ဌိဝိသေသကျင်းတဲ့တရားဘုရားတရားတွေဖြတ်တဲ့တရားကိုငါဟောလို့ရှိတယ်တရားကြီးတရားကတရားလို့ရှိတဲ့တရားငါအာယုံကံကိုပယ်ဖို့ဟောလို့ရှိတယ်ဒိဋ္ဌိဝိသေ
ညစ်ဆံရဝိညစ်ရှာကိုရှိတယ်လို့ရှိရင်လည်းတောက်ဟဲလို့ရှိလက်တဲ့တရားကိုညာဟောပါတယ်တဲ့ဘုရားကနာတွေကိုလည်းချုပ်ငင်းရုပ်ပြောင်းဟောတဲ့တရားအဲ့ဒါငါတရားပဲငါဟောလို့ရှိတဲ့တရားပဲသဘောကျတော်တော်ပြောတဲ့ခါကျတော့ကာမတဏ္ဍဘဝတဏ္ဍဝိဘဝတဏ္ဍဆိုတဲ့တဏ္ဍသုံးမျိုးကိုပယ်ပြီးကြလာဟောလို့ရှိတဲ့တရားအဲ့ဒါငါဟောလို့ကြတရားပဲရင်းကြတယ်တဏှာဘုံသားကိုပယ်ပြီးဟောလို့ရှိတဲ့တရားဟာဘယ်လိုဟောတဲ့တရားလဲငါဟောလို့ကြတရားဟာတရားကိုတရားဆယ်လိုက်နောက်ဆုံးလို့ဒီတဏှာသုံးခုပဲတာပဲတရားကိုဆိုရင်ဂရိကြောင့်ပြီးဟောလာရရလို့ဆိုလို့ရှိရင်ဘယ်လိုရှာဟောလဲသူ့ပယ်လို့ဟောတာပဲဘုရားဟောတယ်သူ့ကိုပယ်လို့ဟောတာပဲနတ်တော်ဟောတယ်သူ့ပယ်လို့ဟောတာပဲဘုရားဟောတယ်ပြန်လဲဘယ်မှာတရားဘုရားဝိသေတရားတွေကိုပယ်ဖြတ်ဖို့ငါဟောတဲ့တရားဟာငါဟောလို့ရှိတဲ့တရားဟာဒီတဏှာဖြတ်ဖို့ရအရေးကိုငါဟောလို့ရှိတဲ့တရားလို့မှတ်ပါတော်ကောင်းပါရဲ့ဒီတရားကဟုတ်ဘယ်ဘုရားလို့ရှိတဲ့တရားကတဏှာဖြတ်တရားတူတူမှတ်ကြပါတော့နော်ဘုရားလို့ရှိတဲ့တရားကဘာတရားလဲအဲ့ဒါတဏှာဖြတ်တရားကိုသူဟောလို့ရှိတယ်တဏှာမဆန်းနေတဲ့တရားကမကြိုက်ဘူးကြိုက်ကြပါဦးကြိုက်ပါဓမ္မမကောင်းတဲ့ပုဂ္ဂိုလ်ကဝိရိယဘယ်လိုတရားပါလိမ့်မယ်။ကျေကျေလေးကကျေကျေလေးဒီလိုဆိုတော့ဒီဖြစ်တဲ့တရားပဲဆိုကြလို့ဆိုကြပါလိမ့်မယ်။ဘယ်လိုလဲကျေကျေလေးဒီလိုဆိုတော့လည်းဒီလိုလည်းဒီလိုအဲဒီတော့ကျေကျေတဲ့ပုဂ္ဂိုလ်အတွက်ပါခြင်းအရိယဓမ္မတွေတဲ့ဓမ္မကျိုးဆွဲတဲ့တိုင်ကြနေတဲ့ရုပ်သေးတွေဖြစ်နေတဲ့ပုဂ္ဂိုလ်တွေကြတော့လေဓမ္မပြတရားကိုသူကကြိုက်ပါလား။ကြိုက်ပါပါအဲ့တော့မကြိုက်တဲ့ပုဂ္ဂိုလ်မှာလည်းဒီမကြိုက်တဲ့ကဒီလိုလည်းမကြိုက်လို့ကမကြိုက်တာလို့မှတ်ကြပါတော့ဘာမှမဟုတ်သမီးတွေကချုပ်ရင်ဒုက္ခချုပ်တယ်ဆိုတာကတော့ဆိုငင်းတယ်လို့မလို့တော့ပါဘူးဓမ္မပြလို့ရှိရင်ဒုက္ခအဲ့ဒီပြတဲ့တရားကိုဒါရင်သူဒီကားလို့ဆိုလို့ရှိရင်ဟောလို့ရှိမှမကြဘူးသူ့ဟာကဘာလဲပြည့်ညံတဲ့သူ့ဟာကဘာလဲဒီလိုမှမဆိုင်နေတော့ပါတော့ဟောလို့ရှိတဲ့တရားကတဏှာပြောင်းဟောလို့ရှိတဲ့တရားပါပဲတဏှာပြောင်းဟောတဲ့တရားဟာသူဟောလို့ရတရားတပည့်ကြတဏှာပြောင်းဟောတဲ့တရားဆရာဟောတဲ့တရားရှင်းရတယ်တဏှာပြောင်းဟောတဲ့တရားဟောတဲ့တရားတဏှာပြောင်းဟောတဲ့တရားအချင်းဒီလိုတရားကြီးတရားမဟုတ်ဘူးလို့ဆိုလိုက်ကြအဲ့လိုမျိုးဒီကလာဒီပုဂ္ဂိုလ်ကတော့စိတ်တောင်းနေတဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုတာသိညဉ့်ညာခြင်းဆုံးပြီးလို့ဘာမှမပြောရင်မကောင်းလို့မဲလိုက်တာမဲသွားတာပဲဆိုပြီးသူကလည်းဖြေလို့ဆိုလိုက်တာကိုဥပါဒနဲ့သူတရားကိုဖြေလိုက်တယ်ဆိုပြီးဓမ္မဗန္ဓုကလည်းသူ့ဟာသူတောင်းတာပဲဒီတရားမရကြပါပဲဘာဒီယူတကုဒီလိုဟောလို့ရှိတယ်ဆိုပြီးတော့ဒီလိုပြန်သွားတာပဲသူစတောင်းဝင်ရပါတယ်မပါဘူးတဲ့ဘယ်လိုလဲပြောအောင်စတောင်းဝင်ရပါဘူးတဲ့ဓမ္မရဖတ်ပါဒါနဲ့ကျောင်းပြန်ပြီးကြတာတော့ဆရာကငရမေကြီးကိုရမ်းနေတာမျိုးရှင်ရဲ့ကြီးပြောပြပါလိမ့်မယ်ဒီလိုကဓမ္မပါဠိဆိုတဲ့ကောအစ်စ်ကိုရင်ခေါ်ပြတယ်ကွာသွားပြတဲ့ခါကျဒီလိုသူကဘယ်ဟာရရှင်လေးရတဲ့ဘယ်ဟာလဲဘယ်တရားဟောလို့ရှိကြလို့ပြောကွာပြောတော့ငါလာတာကဒီလိုမဆိုင်နေတာလာတယ်ငါပြောရတယ်ငါဟောလို့ရှိတဲ့ဘုရားကလည်းတခါပြဟောလို့ရှိတယ်ဒီတရားကိုပြောခဲ့တယ်ကွာဒီတရားကဓမ္မပြဟောလိုက်ပြီးရှိရင်အနုတရားတွေကုန်ကုန်လာတဲ့ဓမ္မနဲ့ဘာသာတဲ့ဖြစ်တဲ့အနုတရားတွေကုန်ကုန်လာတဲ့ဆုံးဖြတ်ကြလားဒီလိုကပုံခန်းတဲ့တရားကိုငါဒီဟောလို့ရှိတယ်လို့ပြောတာပဲအဲ့ဒါဒီလေဒီလိုနဲ့တောင်းဝတ်တာကြည့်ဒီလိုဟောလို့ဒီလိုရရှိတယ်ဒီလိုဟောလို့ရှိတယ်ဆိုပြီးပြန်သွားတာပဲကွာအဲ့တော့ရောင်းတွေကလည်းအခုပြောတဲ့ချက်နဲ့ကိုပဲရောင်းတယ်သင်ရတော့လေကျင်းနေတဲ့အတွက်ဒုက္ခမောင်လုံးကကြည့်တယ်နားမလည်ပဲဖြစ်နားမလည်တဲ့ဘဝကတစ်ချိန်တော့မပြောဘူးလားသူတို့ပြောတယ်တဲ့ဒီပြန်လာတဲ့ခါကျငါဒီလိုပြောတယ်ဒီလိုဝါဒနဲ့ငါပြောတယ်
ဒီလိုငါဟောလို့ရှိတယ်ဆိုတာကိုလည်းပြောတယ်လို့ဆရာကတစ်ဆင့်အားဖြင့်မပြောဘူးလားပြောရင်ပြန်ရတယ်နားမလဲဘူးရောင်းရကားလို့ဟောသိကျင်းတယ်ဆိုတာပဲတမန်ဆက်တယ်ဆိုတော့ဘယ်လိုပြောမှာလဲဘယ်လိုကားနဲ့ဘယ်လိုကိုင်းပြီးကြတာဘယ်လိုရှင်းတယ်ဘယ်လိုလဲမှားပါလိမ့်မလဲဆိုတာကိုသူတို့ဝေဘာပြီးကြတာနားမလဲပဲဖြစ်ပြီးကြတယ်ဆရာကလည်းဒါလေးပြောပြီးကျောင်းတယ်ဝင်တယ်လိုက်မျိုးပဲရေးရတယ်မလို့လည်းဖြစ်ဒါလည်းဘယ်လိုမျိုးရှိရခွဘုရားကဝါရကိုပြောတာဒီဟောတဲ့ဘုရားကိုလည်းပြောတာပြီတမန်ကျတဲ့တရားဟောလို့ရှိတယ်ဆိုတော့ပြောတာပြီကျောင်းတယ်လည်းဝင်တာပြီဒီဟောနဲ့ဘုရားဟောတဲ့ဘုရားကိုလည်းသူကျင်းကျင်းဟောတာတယ်ဘုရားကပြောပြနားတယ်ပြီအကျဉ်းကိုကြားရတဲ့ပုဂ္ဂိုလ်ဘယ်လိုရှိတာလဲလို့သိချာကြတယ်ဆိုတော့အားလုံးသောပုဂ္ဂိုလ်ကိုသိရတယ်မလို့တော့ရှင်မကိစ္စသွားတယ်ရှင်ကိစ္စသွားတယ်နော်ဘုရားရှင်ကိုယ်ကြီးကကြားရတယ်ဆိုတော့ကြားရတယ်ကရှင်ကိစ္စဝါကြဘုရားကံကြမကြီးကြားရတယ်ရှင်ကြားရတယ်မှာလို့အဲရှင်ကိစ္စကိုမှတ်ထားတယ်အဲ့ဒါရှင်ကိစ္စကိုကြားကြမှာလေဆိုပြီးရန်နေကြီးသွားကြရန်နေကြီးသွားပြီးကြတာရှင်မကိစ္စရှိသွားကြတယ်သွားတော့ကြတဲ့ရှင်ကိစ္စနဲ့ပြည်လာတာပဲဒီရန်နေဆက်လာဘုရားရှိဘုရားတရားဟောတဲ့တရားကိုမှတ်ပြီးကြတာဒါမျိုးကရှင်ရဘုရားကဒီလိုဒီဝါရပဲဘယ်လိုမှမဆိုင်ကြတော့ဝါရဒီဟောလို့ရှိတဲ့တရားကတဏှာပြဝါရတဏှာပြတရားလို့ဆိုတော့ဒါကြီးဟောဒီကြောင်းတော်တော်ဝင်သွားတယ်ဥရလို့ဆိုရင်ဘာမှနားမလည်ပဲဖြစ်နေတယ်အဲ့ဒါရှင်ရကလည်းကတော့သိနေပါတယ်ရှင်ရကလည်းသိနေပါတယ်အကျေရဘုရားရှင်ကိုယ်ကြီးကကျင်းဟောလို့ရှိရင်ကျေနာတယ်အောင်ကျဲတတ်တယ်ဆိုတဲ့ဆိုတဲ့တရားကနာမွေးပါတယ်ဒါကြောင့်ဒီလိုတော့အာဒီကျေပြည့်ချက်ခွန်ပြီးခေါ်ဖို့ရဒီဝါရအကြောင်းခေါ်လို့ရှိတဲ့တရားကိုအခြေပြောပေးဖို့အကြောင်းဒါတည်းကတော့တောင်းမှပါတယ်လို့ပြောပြောဒါလည်းရှင်နာရကြီးကမဟုတ်ကွာအပြည့်ရှိတဲ့ပုဂ္ဂိုလ်မျိုးနေပြီးအကာရှိတဲ့ပုဂ္ဂိုလ်ရှိမှသိလာရှာတယ်ကမင်းတို့သိမှာမဟုတ်ဘူးမင်းတို့ဘယ်ကအပြည့်ပေါ့ဗျာရှင်ကကြီးကအဲ့ဒါအပြည့်ရှိတဲ့နေရာနေပြီးဒီကရာမင်းတို့လာကြတဲ့ဥစ္စာကိုအကာစီမှာသိလာတောင်းလို့ရှိရင်ဘယ်မှာရအောင်လဲကွာမင်းတို့လာကြရတယ်ပေါ့ဗျဘယ်လိုလဲလဲတော့ငါဘိုးတိကြီးလို့ပြောတာပေါ့ဗျဘယ်လိုလဲတရားဝဲမသိဘူးဘူးတရားသိရှိကိုအဲ့ဒါမင်းတို့ကြားလို့ဆိုရင်လာတဲ့ဥစ္စာလာကြရတယ်ဆိုပြီးကလာပြီးရှိတဲ့နေရာနေပြီးကလာပြီးကလာမင်းတို့အကာရှိတဲ့နေရာမှာအပြည့်ပေးတာလို့လာတောင်းတယ်နဲ့သူပြောကြတယ်ဒါအမှန်ဆက်တဲ့စကားပဲလို့ဒီကမှာရှင်မကြီးကသူကပြောလိုက်နော်ပြောလိုက်တော့ဒီစကားဥဒ္ဒံကိုမှတ်ရမယ်ဒကာဓမ္မတွေကမှတ်ရမယ်ဆရာကလေးစားတဲ့စကားလားလို့ပြောပြီးဆိုတယ်ကျေးဇူးတော်ရင်လည်းဂုဏ်တင်တဲ့တရားပဲလို့ဆိုလိုက်ဘူးလားဂုဏ်ရှိတာကိုဂုဏ်ရှိတာကိုဂုဏ်မပြီးသေးတဲ့ပုဂ္ဂိုလ်ပြီးပါစေတဲ့ဆိုတဲ့ဥစ္စာကမရဘူးအဲ့ဒီလိုပြောပြီးကြတာကတော့ဘုပုဂ္ဂိုလ်တွေအတင်းတောင်းမှာဆိုကြမှာမရဘူးကြီးပါဘုရားကျင်းဟောတယ်ရှင်ရကျေချော့ဟောလို့ရန်နေပြီးရဖတ်ရလက်ခံဝင်ကြရတယ်လေတကယ်ကြီးနေတော့ဒီလိုများတော့ဘုရားကကြွသွားပြီဆိုတော့ဒါလေးတို့ပြောပြီးဒီကလည်းကျောင်းထဲဝင်တယ်ဒီမှာလည်းမေးတာမဟုတ်တော့အရှင်ကတတိယကနာရအဖြစ်ဒီสิ่งတွေလည်းနေတဲ့ကနာဖြစ်လာပြီးလို့ဟောတာဒါတော့ဒီမှာကြီးကတော့တောင်းပန်တဲ့ဥပဒေဟောရမှာလေဘာကြောင့်လဲလဲဒီမှာကြီးဟောတယ်အော်ဒီလိုဖြစ်တယ်ရှင်မကြီးနားတယ်ခင်ဗျားတို့အလုံးလုံးဆိုရနားလည်မှုရှင်မကြီးဟောတာပြောပြရှင်မကြီးဟောတယ်နော်ဒါကမှတော့ရှင်မကြီးကအကျဉ်းချက်ဒီကလာဟောတာကိုအားလုံးဓမ္မတွေနားလည်ပြီးသားဆိုတော့နားလည်ပြီးသားလို့ရှင်းတိုင်းကနားလည်တယ်နောက်ပိုင်းကနားမလည်ပဲဖြစ်နေတယ်ဒီတရားကမရုပ်ပဏိကတော့ခါခါရဖြစ်အားလုံးလည်းကြတာပဲတဲ့ဒီဆက်ကုန်ကြတယ်လို့ဆိုယူပေးဆက်ပြီးဆက်ကုန်နေတယ်ဆိုတော့ဒီကောင်းတွေပဲတရားနာကြဟောတဲ့ပုဂ္ဂိုလ်များလည်းဟောကြနားတဲ့ပုဂ္ဂိုလ်များလည်းနာကြလို့ဆက်ကုန်နေဖြစ်တယ်ဆိုတော့မသိကြဘူးနော်ဆက်ကုန်ကြတယ်ယူပေးဆက်ပြီးဆက်ကုန်နေတယ်ဟုတ်လားဒီလိုမျိုးဒီခါတော့ဆိုတော့ဒီလိုမျိုးကောင်းနေပါပေါ်ရတယ်ဟုတ်ပါပေါ်တယ်အဲ့
ကပေါ်ရနေတာဘယ်နေရာမှာပေါ်လာလို့လဲလို့မေးတဲ့အခါကျလို့ရှိရင်ဖြင့်ဓမ္မတွေအခုကိုကြီးရှာတဲ့နေရာမှတ်ပြီတော့နော်ဘယ်လိုလဲဘယ်နေရာကြားတယ်ဆိုတော့ဥစ္စာမောင်ရဲ့ကြည့်ပါလားအလဲမှာချတာအလဲကဘယ်လိုပေါ်ရနေတာလဲဆိုစက်ကုန်ရှာတယ်ဆိုယူကိုရှာပြီးစက်ပြင်းညာမှာစက်ပြင်းနေဆိုတော့မြေသိရှိတဲ့နေရာမှာဖတ်တယ်ဒီကဘယ်လိုစက်ပြင်းဆိုရင်ဒီမှာလည်းမပေါ်ပါဘူးဟုတ်ကဲ့ဒီပါရင်တော့ပေါ်တယ်ဘယ်မှာတော့ပေါ်စက်ပြင်းနေဆိုတော့မြေလုံးတော့ဒီကဒီပါပါလို့ပြောအားလုံးကရမတွေပါပါလို့ပြောတာမင်းကစက်ပြင်းနေဆိုတော့မြေသိကြတယ်မြေသိဆိုတော့နာဒါကဆိုလို့ဆိုတော့ဖတ်ပါဘူးဆိုလို့ဆိုလို့ကပြောရတာပဲရုပ်မပြောလို့ရပါအဲ့တော့ဒါဆိုတော့ဓမ္မလို့အဲ့ဒါပြောလာတာကသင်္စားရနော်သက္ကင်းစားလို့ဆိုယူသေးစားပြီးစက်ပြင်းနေဒီလိုသုံးခုတကယ်ဒီကြလို့ရှိရင်ဖတ်တာပေါ်မယ်မလားဘူးလားဖတ်တာပေါ်တယ်ဆိုတော့သင်္စားရတယ်အဲ့တော့ဖတ်တာရလို့ခင်ဗျားတို့ကဒါဖတ်တာပဲလို့ရှင်းပြလိုက်တာတော့ဖတ်တာလို့ရှင်းပြလိုက်ဆိုတော့ဆက်လို့ဆွဲလိုက်ပြီဖတ်တာဆိုတော့ဘာလဲရှင်းရတယ်ဆိုတာဘာလဲလဲဆက်လို့ဆွဲတာဟုတ်လားဒီလိုကိုဖတ်တာလို့ဖြစ်တယ်ဆက်လို့ဆွဲလိုက်ဒီကတော့သင်္ကြန်ပြောမှာဆိုနားမယ်ဒီလိုကြတော့ဘယ်လိုဆက်လို့ဆွဲလိုက်ငြိမ်းစိတ်နေမှာဆွဲတာပဲဘယ်လိုဆွဲလိုက်ဖတ်တာလို့ဆွဲလိုက်တယ်တဲ့ရှင်းလို့ဖတ်တာလို့ဆွဲလိုက်တယ်ဟောညာရှိတယ်တရားသမီးတို့ကတည်းကဟောလိုက်တာဟုတ်ဖတ်တာပြည့်စရာဘာလဲဆိုကြတယ်ဒီဘက်ပေါ်ပါတယ်ဝေဒနာနော်ဒီဝေဒနာဖတ်တာပြည့်စရာဝေဒနာဓမ္မတွေဒီဝေဒနာလည်းဘယ်လာလို့မလဲလို့မေးလို့မလို့ဘူးလားဒီမှာတော့ပေါ်မယ်ဓမ္မတွေဘယ်မှာတော့ပေါ်တယ်ဆိုတာလည်းရေးနေတယ်ဘယ်လိုလုပ်ကြတာသာမသာရေးနေတာဘယ်လိုကြလဲစတိဉာဏ်နဲ့စတိဉာဏ်နဲ့ဒါဝေဒနာပေါ်တော့ခင်ဗျားတို့မပြောဘယ်လိုသင်ထားတယ်ဆိုတော့သိပြီမလားဒါဝေဒနာဒီမှာပေါ်စတိဉာဏ်နဲ့ငါ့ဘက်ကဝေဒနာနဲ့ရှင်းတယ်ဘာသာနဲ့ပြောတယ်မဆုံးဘူးလားအဲ့တော့ဘုရားကဟောတဲ့ပြည့်စရာဝေဒနာလို့ပေါ်လာတဲ့ဒီနေရာမှာပေါ်တယ်ဆိုတော့ရှင်းပြီလားဒါတော့ဟောတာမရှိရင်ဝေဒနာပေါ်တာဒီကထားလိုက်တော့ဒီဘာသာလို့ကျင်းရဆက်လို့ဆိုတော့ဒီဘက်ကအားလည်းဘယ်လိုဆက်လို့ဆိုရဝေဒနာလေးဆက်လို့ဆိုတော့ဒါဆိုရင်တန်းပြလိုက်တာတော့မှတိုင်းနဲ့ဒီနဲ့တိုင်းနဲ့ဆိုတော့မလို့ရဘူးလားနောက်ဝေဒနာလို့ပြင်းရပြီးလို့ရှိရင်ဒါဝေဒနာလို့ခင်ဗျားတို့ဟာဒီကပြောရတော့ကျွတ်တော့ပြင်းရတာကဒါဖြင့်ဝေဒနာလို့ပြင်းရလို့ကြတယ်ဝေဒနာလို့ပြင်းရလို့ကြတယ်ဝေဒနာလို့ပြင်းရလာလို့ရှိရင်ဝေဒနာပြင်းလို့ရှိရင်ဝေဒနာနဲ့လာကြတာဖြစ်ဖြစ်ပြင်းရဆိုတော့ပြင်းရတော့လိုက်မယ်ဘယ်နဲ့ခါဘူးလဲမလိုက်ဘူးလားမှန်ပါတယ်ဒီမှာကြီးရမှန်တော့ဘယ်တော့မှရေဒီပြဆက်ဆန်းရရဲ့ဆက်ဆန်းရရဲ့တဲ့ဟောတာလို့ပြင်းရမိတဲ့အတွက်ဝေဒနာပြင်းရပေါ်တယ်လို့ခမောမှတ်ဒီကပြောပြီးတော့မှသူကလည်းပဲဟောတာလို့ပြင်းရမိတဲ့အတွက်ဝေဒနာပြင်းရပေါ်တာဝေဒနာပြင်းရမိတဲ့အတွက်ပညာပြင်းရတော့မပေါ်ဘူးဒါကြဒီဝိဒနာတရားဆိုတာဘာလို့တတ်တယ်ဆိုတော့ဒီဆုံးမှတ်တတ်တယ်လို့မဆိုဘူးလားဒါနည်းပညာကမှတ်တတ်တယ်ဓမ္မတွေပညာကမှတ်တတ်ပါလေဒါပညာတွေဘာလို့လဲဓမ္မတွေဒီကောင်းနဲ့ကောင်းနဲ့ဒါကဒီတန်းကြတာကဓမ္မတွေဒီပြင်းနဲ့ဆက်ကြတယ်လို့ပြရမလို့ဘာသာလို့ပြင်းရလိုက်တဲ့ဒီဘက်ကဘာပြင်းရပေါ်လာဝေဒနာကြီးနဲ့ဝေဒနာလေးပြင်းရလိုက်တယ်ဒီဘက်ကဘာပြင်းရပေါ်လာပညာပြင်းရပေါ်လာတယ်ပညာပြင်းရပေါ်လာလို့ရှိရင်တဲ့ဒါလေးဟာဒီပြင်းရကဘုရားအောင်ကြီးကလေးနဲ့မဲလို့ရှိရင်ဒီဘက်ကအစိမ်းအောင်ကြီးပါလေဒီကလည်းမလို့ဘူးဒီကကြီးဒါကနဲ့သက္ကုနေပြီးတော့ဒါကနဲ့ပြီးတော့ဒါရရရမှာပဲဒီကောင်နဲ့ဒီကောင်နဲ့သက္ကုနေလည်းလာမှာပဲ
当当年年在这个呢，这个家里的家里边的兄弟们说的呢，咱们这个你北京人要来，北京人要来，北京人要来的兄弟，北京人要来慢走，行慢，啊，你说的慢走这个比较轻，比说话轻，原来那个刚才说的洋人来的，你这来，人家北京那个白人。一个是个经验，来了，没来回来。人家那个把来了，一个是个经验来了，一个是个在医院搞不啦，没医院搞不啦，是江西的，天涯搞不啦，没涯搞不啦，哎了，这个江西的来了，江西的来了是呢，真的在家来两个说的行，真的。在那个地方，蛮那个地方，真去这个，到处在这来也没管。现在这个啊，那个哪来的？那个来哪来的？人家那哪来的？我也没去过去。哎，那人家说啥呢？人家那里去，俺这个到哪里去来了？拉人的，你国家真的。就是当时他们就是说的都是来钱来，没来的，打电话给我回来，他这里啥的，完了，主要咱们那个过来，你打电话的呀，就是叫学的呀，你呀要你叫学的呀，打电话的呀，都过来的叫学的呀，你过来我知道。这个什么，你们参加的经验的，为什么多了？为什么的经验的人呢？为什么多了？为什么的经验的人？一个将军没干的，是不是？你看干的，我的这个是，这个没干的没干，那就是人家跟干了人家干你的，可以说啊，你们包括这边的，这边的他们的是啥的？这个讲究的这个，你都有点方便的嘛，对吧？我们这个，在家里现在这样的嘛，是不是？你来说吗？你来说的主要的嘛，这个要让俺的没钱人的，你不要登记啊，这个让俺的，你不要登记过来的，其实没就是也不对，现在就是个好了的，现在就是好了，咱们这边你家都干，这个让俺的。我这个应该在干的，在什么的？但是这个呢，咱们马上回去啊，别的拉拉累么嘞，没人心情，就今天这个拉拉的全拉拉的，抽的手脚里头，这个一个拉拉，一个他妈的，一个经验，一个是个讲究，当然了，一个是经验，一个是他参加的经验，一个他在自己的爱的经验。他的经验，哎呀，那们经验里面，这个话，这个这个干了，哪个的，哪个在这样的，按你的都过过嘛，这他们双模这个干了，没学过来的，是吧？怎么讲？那个500个人嘛，他300个人去那个，500个人嘛，他300个人就是，这个那属于农民家的，我看没得能，这个没。都是这个人那过来人家这个嘛的，那这个人家过来是谁的不错了？这个你都也完了，你这要来了吧？还有一个经验的来了，一个经验的来了，经验来了，经验来了，经验来了，你再来了是吧？大概是人家是一个是的现状，关于这个大家聊天的，还来了，什么？原来是不来，这不是按我们家的，就是买卖，不来人的，然后他们的就是人，咱们你要家的买回来不去的，他们那些就是来人的，你跟他买卖的是你在一个，要一个。这个经验比较难，没错的，这个经验的是，那个解决了，你经验的就是这个，你跟他们那里学的，有说这个东西，我来了，你跟你这来了，我来了，
ဒီကလာတာဒီလိုကြည့်ကြနော်ဒါကလာတော့ဒီကလာတာတဲ့ဒီကလာဘူးကလာတယ်ခဏပြောခဲ့တယ်ပေါ့ဗျာဟုတ်ပါကြတယ်ပြည့်ရဟုတ်လားအစကတော့ပြည့်ဒီလာလိုက်တယ်ဆိုတော့ငါပဲဟုတ်လားဒီလိုဖတ်တာလည်းပြလိုက်ထားလိုက်တဲ့အတွက်အဲ့ဒါမျိုးဖြစ်နေတယ်ဝေဒနာဒီလိုကတော့ဝေဒနာသတိနဲ့တော့ပဲဒီလိုမျိုးကတော့ပဲမသိနိုင်ဘူးလားဘယ်လိုပြည့်နေတယ်ဝေဒနာလေးပြည့်နေထားတယ်ပြည့်နေထားလိုက်တဲ့အတွက်ဝေဒနာဆိုတာခံစားရတာပဲခံစားရဆိုရင်ခံစားရတယ်မှတ်ပြီမညာမှတ်တော့မှတ်တာရလဲလို့လည်းမကြိုက်မဲ့တာရလို့လည်းမကြိုင်ဘူးလားကြိုင်လို့ရှိရင်ဒီလိုမျိုးပေါ်မပေါ်ဘာလို့ဆိုပြရည်လက်ပေါ်အတူတူပြောကြပါတော့ဘယ်ကလာကြလဲဘယ်လာလဲရှင်းလားဘာလို့လဲဗျာခင်ဗျားတို့လည်းပြောကြည့်ပါမသိပါဘူးပြောတဲ့ပုဂ္ဂိုလ်ကဒီပုဂ္ဂိုလ်ကိုပြောပြတယ်တတိယဆိုရင်လည်းဒီလိုပုဂ္ဂိုလ်ကကြည့်ကြလာတယ်ကြည့်ကြတတိယကလည်းမပြောဒီလိုပြောရတယ်ဒီလိုမျိုးဘူးတတိယကတိုင်းကိုဆောင်းပေးတယ်ကြည့်ကြလာလားမကြည့်ကြလာလားဆိုတော့ပြောတယ်ဘာမှဒီလိုနဲ့တမ်းပြီးဆိုလို့ရှိရင်ဟုတ်လားဒီကလေးကဆောင်းမဆောင်းနဲ့ဥပဒေရဒီလိုဆိုတော့ခါကြတော့ဘယ်လိုလဲကတတိယဆိုတော့ကပြောတယ်လာမလားမလာဘူးလားလူလုံးကတတိယလည်းဒီကဘယ်လိုကားလဲကပြင်းရကြည့်ကြမှာဆိုတော့လူလည်းပြန်ကြည့်လိုက်မလားမလာဘူးလားဒါဘုရားကြောင့်လားဘုရားကြောင့်လားဒါဘုရားကြောင့်လားရောတယ်လားပြင်းရကြအောင်ဆိုတော့သုံးလိုက်ကြည့်ရမှာတချို့ဆိုတော့ပြင်းရကိုသာဆဲကြည့်အမြတ်တော်ကြီးဆိုတာကဘုရားကြောင့်လားဒီပြင်းရကြောင့်လားဘယ်လိုလဲတချို့ကလည်းဆုံးလို့ဆဲဟုတ်ကဲ့အမြတ်တော်ကြီးဆိုတာကလာမလားမလာဘူးလားနောက်မှဆောင်းကမ်းတော့ပြီးရင်ဒီမပြီးဘူးလို့မြတ်တော်လာတယ်လာရင်လည်းလာမြတ်တော်လာရင်လာပဲအဲ့တော့ဘာသိလာတယ်လဲဆိုတော့ဒါဖြင့်အဲ့ဒါဒီကနေ့ကသူ့ကြတော့ခင်ဗျာမျိုးကသနာကြရပါလားလည်းခေါ်လာတယ်ခါလို့ရှိရင်ဒီလိုဟုတ်ဘူးဟုတ်လားတကယ်ကြီးဆိုရင်ဟုတ်ပြီလားမလာဘူးလားအဲ့တော့ဒီသိရဘာလို့နေလဲတကယ်မလားမသိဘူးဖြစ်နေတယ်အကြောင်းပြုတယ်ကျေးဇူးပြုတယ်ပြောကြရလားဘယ်လိုလဲဘယ်လိုလဲလာနေလဲဟာဟိုလည်းဘယ်လိုကောင်ဝက်စားသူကရကြလို့ဆိုရင်ဆရာလည်းမရှိသက်ကုန်ဘူးဒီလားဘူးလားဘယ်လိုလဲလာတော့ဒါကလေးကြီးကလည်းတော့ဆိုတာပြောလာအဲ့တော့ဒီကဒီသမာမနာဒိဋ္ဌိကိုမုတ်ချဖြစ်နေတယ်ဆိုတော့ပေါ်လာသမာဓိရှိရဘယ်လိုဉာဏ်ကောင်းလဲဆိုတော့ကြည့်အောင်ပြီးတော့ဥပဒနာကူးလို့မယ်ဘယ်ဥပဒနာဖြစ်ဥပဒနာမှာကောင်းတဲ့တရားပေါ်ကုန်ဥပဒနာကြည့်ဟုတ်ကောင်းတဲ့တရားပေါ်လာသမာမနာဒိဋ္ဌိကကောင်းတဲ့တရားပေါ်လာတယ်မဟုတ်မကောင်းပါဘူးလားအဲ့ဒီကောင်းတဲ့တရားပေါ်လာတယ်ဒီခရီးမှာပြောရတယ်အဲ့ဒီဟာတထေးသားဆိုလို့ရှိရင်လည်းအကြည့်တိုင်းရယ်သူတိုင်းရယ်မလာဘူးလားတကယ်လို့ဆိုရင်အဲ့တော့ဒီကောင်းလိုက်ဆိုတော့မကြည့်ဘူးဆိုတော့လားဘာလို့လဲဒီလိုမျိုးကျမကြရဘူးလားအဲ့ဒီပြင်းရဒီပြင်းရတာရှိနေလို့ရှိရင်ဟောဒီကဏ္ဍမှာလည်းလာမယ်ကွာလာရတယ်ကဲတရားချီရဲကိုလည်းဒီဆိုတော်ဆောင်းနေတယ်ဆောင်းလိုက်တရားချီရဲကိုအနိစ္စဒုက္ခအတာထားပါဦးတဲ့ဒီတရားမှန်တဲ့လူတွေဘယ်လာလဲဆိုတော့လက်ကျရှာပေးဖို့ကသိတာဟုတ်ပါဘူးဟမ်လက်မှန်တဲ့လူဆိုတော့ဘာလို့ဆိုတရားတရားတွေသမုဒ္ဒိဖြစ်တဲ့တရားဘယ်လာလဲဟုတ်ပြီဒါကပြင်းရတာကပရမတ်နေရာနေကြတယ်ဟုတ်ကြအဲဒီပရမတ်တရားတွေကိုထောက်ပြ။ဒီလိုမျိုးဆိုကြအောင်ဆိုတော့ခေါင်းရတဲ့တရားတစ်ခုခုဒုစမ်းသားနေတာဝေဘာရှိ။ဟုတ်လား။ဝေဘာကြီးကခေါ်ကြတာခင်ဗျားတို့စိတ်မှာဖူးသွားမထူးဘူးလား။ဒါကြောင့်ဖြစ်ရ။
ပြည့်ရသူလို့ကနာသူလို့ဒုက္ခရောသူရတယ်တဲ့မာနရောဘုသူလောက်ကငါလေးကိုကြတာလည်းဆိုပြီးတော့လာကြလာသေးတယ်မာနပါလေမလာဘူးလားတဲ့ဒါကဘာလာလိမ့်မယ်ငါလို့ဒါပြီးပြင်းရပြီကနာမာနဒုက္ခဖြစ်တယ်တဲ့ဥပအောင်ပေါ်လာပြီတရားဓမ္မလေပြင်းရပြီပါတဲ့ဒါကြောင့်ခင်ဗျားတို့သိချက်နေတယ်ပြီးပြီတရားဓမ္မတွေသိချက်နေတာပြီးပြီလားဒါပါလေဟုတ်ကလားအမေရောအမေရောသိကြောင်တောင်းလို့ဘောဆိုတော့ညှိကြအမေကြီးရဲ့သိချက်ဒီလိုတွေကဒီကနေ့ကဒါဒီကနေ့ကဆုတ်ကြတာဟုတ်လားအဲ့ဒီကြတော့အမေတို့ကဆန်းနေခေါ်တယ်အမေကြီးကဒါများတယ်မထဲနဲ့ဘာလို့လုပ်ကြလဲအမေကြီးကလည်းတော့ထဲတာခင်ဗျားတို့ဆန်းနေရတယ်ယူထားဆက်ပြီးတော့တာကြီးနေရတယ်မလာဘူးလားလာဘာရင်းရလဲစားဒီလိုလုပ်နေတာပေါ်လားဒါဆိုကြရတယ်မှာဒီလိုလည်းခန္ဓာ၅ပါးပဲသိဆုံးလို့ဆွဲထားရတာကောခန္ဓာ၅ပါးဒါကြတော့ခင်ဗျားတို့ဒီဆိုင်ဖို့သိချက်နေတယ်ဆိုတော့ပေါ်လာလေလားဓမ္မတွေဘာလို့လဲဆိုင်ဖို့သိချက်နေတာပေါ်လို့ဓမ္မတွေဆိုင်ဖို့ဆိုတာဘာလဲအဲ့ဒါခင်ဗျားတို့ကဓမ္မကနှိမ့်ဆက်လို့ရှိရင်ဖြင့်အရှိနှိမ့်ဆက်လို့ဒီကံတော်ပြီနော်ပြင်းရဆိုတော့ပရမတ်ကိုစုပေါင်းပြီးမှဆက်တယ်ဟောတကယ်ရှိတာဟုတ်ကလားဒါပေမဲ့မရှိတာကနှိမ့်ဆက်ဟုတ်လားတကယ်ကြရတာဓမ္မတွေဒါပေမဲ့ဒီကအရှိနှိမ့်ဆက်လားမရှိနှိမ့်ဆက်ဒါကမရှိလို့လည်းရဲရတာဒါကြရတာလဲဆိုတော့ကြားလို့ကောင်းလာတာဟမ်ကောင်းပါဒါကြတော့ခင်ဗျားတို့ကတော့အမေပြေလို့ဟုတ်လားဘုံကပြေလို့ခင်ဗျားတို့လို့ဆိုတော့ဘယ်လိုပဲဒီပဲကျုပ်ကပြေလိုက်ဖို့တောင်းကျုံးနေပြီလို့ဆိုတော့ခင်ဗျားတို့ဖြစ်မဖြစ်ဘူးလို့ဖြစ်ဒါကလည်းလုပ်တာမရှိလို့ဒီကလည်းလုပ်တယ်ဒါကတော့ဒီခင်ဗျားတို့ကဒီလိုမျိုးပြနေတာဟာတဲ့အခုမအောင်လုပ်နေရတဲ့အလုပ်တွေစီးပြလို့ကျင်းပြကြနေတာဓမ္မတွေဟမ်ဒီလိုလုပ်နေတာပဲဒီအချိန်မှဒီဘဝမှာအဒီပုံမှဘာတွေလုပ်နေလဲဒီလိုလုပ်နေတာအားလုံးတိုင်းရတဲ့ဓမ္မတွေအားရင်းဒီလိုဖြစ်ဒါဓမ္မတွေဒီလိုလုပ်နေတာမအားတာဘူးဆိုတော့မအားတဲ့တခါလာတာပဲဟမ်မအားတဲ့ဒါကမာရမနာမလာဘူးလားဟာဒီအကြကြလေးကဒီဆောင်မျိုးမဟုတ်တယ်လို့ရှိဟောမလာဘူးလားဒီကားမျိုးမရှိနဲ့ဒီအကြကြလေးနဲ့ဘယ်လိုလုပ်ရအဲ့ဒါဓမ္မတို့ဘာမှစဉ်းစားနေတယ်ပြင်းရတယ်လို့ဒီအရုံမချောင်းနိုင်နေတဲ့ကာလပတ်လုံးခင်ဗျားတို့ဒီသုံးခုကိုမတည်နိုင်ဘူးမှန်ပါပါဒီကမတော်နိုင်နေလို့ရှိရင်ဖြင့်ဥစ္စာဒီသုံးခုကဘယ်တော့မှပြတ်တက်သွားလို့မရလို့မယူရဘူးသဘောပါကြလားတဲ့ဒီသုံးခုကလားဒီလိုဟောပါလာတယ်ဒီမှာကြည့်ဟောတယ်ဟုတ်ဟင်ဒါကလည်းမနာဘူးမနာဘူးတဲ့ဓမ္မတွေတဏှာမာနတွေဒီဘယ်လာပါလဲတဲ့တဏှာမာနတွေဒီသိညာကလာတာဆိုတော့ဟုတ်တယ်ဒါပေမဲ့လောကကြီးတဲ့ဓမ္မတွေဘယ်လိုလဲလို့မဟာမလားဆင်းရဲတဲ့ထဲမှာမြဲနေရတယ်လို့မင်းလို့ရှိရင်ဘယ်လိုဖြစ်ကြသိညာကတော့ဟုတ်တယ်သိညာဒီသိညာကိုမသိနိုင်တဲ့အတွက်ဒီတရားရတဲ့ရမ်းတယ်ဒီမာနရတဲ့ရမ်းကြီးဒီလိုဆိုရရမ်းဆွဲမလာဘူးလားတကယ်ကြလားမာနလေးကိုဘယ်ကလာပါလဲရှင်းမလားကောင်းပြီဒါဖြင့်ဒီလိုလုပ်ကြလို့ဓမ္မတွေဒါကသံဃာလေလမ်းကိုပြတာပါသံဃာလေလမ်းကိုပြမင်းတို့ဟောဒီပြည့်ရတယ်မပေါ်နိုင်လို့ဟောဒီဆိုတော့ပြည့်ရအောင်ပေါ်နိုင်လို့ဆိုရင်နောက်ပိုင်းကပတ်ရင်စမင်းတို့ပေါ်နိုင်တော့မဟုတ်ဘူးမှန်ပါပါ
ဘောပိုက်ဟင်ရှင်းတိုင်းကပြင်းရတယ်မပေါ်နိုင်ဘူးနောက်တိုင်းကစတယ်စတယ်မပေါ်နိုင်ဘူးရှင်းတိုင်းကပါလေရှင်းတိုင်းကပြင်းရတယ်မပေါ်နိုင်ဘူးနောက်တိုင်းကသိရကြီးရတယ်ဒီပတ်ပင်စဘယ်ရလာဆိုရှင်းတိုင်းပြင်းရကြနောက်တိုင်းပတ်ပင်စပြည့်ရှင်းလားရှင်းတိုင်းပါတော့ဒါလို့ရှင်းတိုင်းကပြင်ရှင်းတိုင်းပြည့်ရတယ်ဖြစ်တယ်ဘူးဒါခါတော့ဖြစ်စည်းနေတဲ့ညာနဲ့ဖြစ်စည်းရလို့ရှင်းဖြစ်နောက်ပိုင်းကအရင်းနဲ့ဖျက်ဖြစ်မှာမဖြစ်ဘူးလားဖြစ်မှာဒါကြရလားဒါအတော်ကြီးဆုံးများတော့လူကျဝင်နေတရားအလုံးကျဝင်နေတရားကြီးအလုံးဝင်နေရဘူးအလုံးဝင်နေတာကိုခင်ဗျားတို့လောကကြီးဖောက်ပြန်ပြီးကြတာရုပ်ဆိုးကြီးတန်ဖြစ်နေတာပြလုံးရှိသေးတယ်ရှင်မကကြီးကမှန်ပါခိုင်းတိုင်းကိုပေါ်လာပေါ်လို့ပေါ်ဒီလိုလည်းပြောလာတယ်ကွာနော်ဒီပြင်းတဲ့နေရာမရှိမယ်ဆိုဥပဒေစဉ်းစားကြတယ်နော်ဘာမှမလုပ်ဘူးဒီကတော့ကြောက်နေတယ်မလာဘူးတဲ့ကွာမလာဘူးလေဒီပြင်းတဲ့မရှိလို့ရှိရင်ဒီတော့စမလာဘူးတဲ့တဏှာမာနဒိဋ္ဌိဆိုတော့သံဃာချက်ဆိုတော့တဏှာဆိုလို့ရှိရင်လည်းဓမ္မတို့ခင်ဗျားတို့တဏှာမရှိပါနဲ့လို့လည်းဆိုရင်ဟောနေတာပဲတဏှာဆိုလို့ရှိရင်သူချက်သွားတာတဏှာကိုဥပဒါကြောင့်ချက်ဘယ်ရကြောင်ဇာတိကြောင့်သုံးပါဦးမလားဇာတိကြောင့်လည်းလုံးလို့လည်းဒီချက်ရတာဒီကစားချက်ဟုတ်လားမာနဆိုတော့တဏှာနဲ့ပြောရတယ်မာနဆိုပြီးဒီပြည့်ဝိသုသူဆိုတဲ့တဏှာဟုတ်လားဒီမာနကိုပြောရလို့ရှိရင်လည်းဒီမာနတဏှာနဲ့ပြောလိုက်တော့ဥပါဒံဘောဇာတိကမရဏကောင်းဒိဋ္ဌိကလည်းဒီဒိဋ္ဌိကကောင်းလို့ဒီဆိုတော့ဒီဒိဋ္ဌိကလည်းတဏှာနဲ့ပြောရတယ်ဟုတ်လားဒီဒိဋ္ဌိကမှကြောင့်ဥပါဒံဘောဇာတိကမရဏမတော်ဘူးလို့ပြောမချက်လက်ချက်ဒါဒီလိုဒီလက်တဲ့တရားသုံးခုလားတဲ့ဓမ္မတွေသံဃာမအပြေးကောင်းတဲ့တရားလားအကျေကောင်းတဲ့တရားဘွားကောင်းတဲ့တရားအဆုံးပြအောင်လုပ်တဲ့တရားမဆိုးနိုင်ဘူးလေဒါဖြင့်ဒီပတ်ပင်စိုက်လက်ပါများလို့ရှာရှာပြည့်ရဒီတွေ့လားဘောကြကြလားဓမ္မမာနဒိဋ္ဌိကဘယ်လာပါလိမ့်မယ်ဒီညကလာဒီပြည့်ရသိရရလို့ရှိရင်ဘယ်လိုလဲနေလဲဓမ္မမာနလို့ပြရတယ်ပြရမှာဒီကလာတာကိုသူ့ဖြစ်ရင်ပြောရမှာပဲဒါဖြင့်တတ်ရတယ်ကျောင်းမင်းမြင့်ပြန်တယ်ဓမ္မမာနလို့ရှင်းလားတတ်ရတယ်ကျောင်းမင်းမြင့်ပြန်တယ်ဒါနဲ့တတ်ရတယ်ဘာမှမသိနေတာကိုတတ်ရတယ်ကိုတခါလဲဘယ်လိုလဲပြီးပြေးခိုင်းဘဝင်းတွေထားပြီနော်လဲပြေးခိုင်းလားဘယ်လိုပြေးခိုင်းဓမ္မမာနဓမ္မမာနကြီးကဘယ်လိုလဲခင်ဗျားတို့ခန္ဓာကိုယ်ကြီးကဥပ္ပန္နတွေပြေးလို့ပြည့်စုံပါဘူးလားအဲ့ဒီမှာဘုံပြေးခိုင်းပြီးဥပ္ပန္နတွေပြေးလို့ဟုတ်လားပြည့်အောင်လေဒီလိုဘုံပြေးခိုင်းပြီးဒီခကြီးခိုင်းပြီးဒါကအပြေးခိုင်းလိုက်မခိုင်းဘူးလားခိုင်းပါပါဘယ်လိုခိုင်းလဲအဲ့ဒါလည်းကဓမ္မမာနလို့ပြောရင်ကြောက်ကြကောင်းတဲ့တရားမဆိုဘူးလို့ဆိုကြသို့တော့အဲ့ဒါယူတိုင်းကြည့်သူယူတိုင်းကိုရှားတဲ့ခါကျတော့မယနေ့တွေ့ဒါလေယူတိုင်းကိုပြောတယ်သူယူတိုင်းကိုဘယ်သူဆုံးပြင်းရလာသေးတယ်ရှင်းမလားဒီလိုသဘောကျပါလားဒီဒါတော့လည်းဖြေတတ်တာရှိတယ်နော်ဆရာကလမ်းဖြတ်လို့ဖြေတတ်တာရှိတယ်သဘောကျနေတယ်မကြမ်းလားသဘောကျနေတယ်တဲ့ဒါလည်းဆရာကလမ်းဖြတ်လို့ပြောတာဖြေကမှန်းနေတာလေဒါလည်းဥပ္ပန္နသဘောနေသေးတယ်လောင်မလို့လားလို့ရပါလဲတဲ့အခါကျတော့ရှင်ကောင်းဒါနဲ့ဒီလိုလုပ်လို့ဒီကလည်းဘာခေါင်းထားလိုက်နော်သက္ကံကြရတဲ့ဒီလိုကြတဲ့စက်ကိုဉာဏ်နဲ့ဒိဋ္ဌိနဲ့ဖတ်တော့ဆိုတော့ဖတ်တာကိုခင်ဗျားတို့ဖတ်တာမကြည့်ရဘူးဖတ်တာဆိုတဲ့နာမကိုမပြောဘူးဖတ်တာနာမည်လေးဒါမိစ္ဆာလေးနာမည်လေးအလေးကျဆိုတဲ့ပရမဂလိရအောင်ခင်ဗျားတို့က
परमात्मा होने के लिए जाए जब नहीं चाहिए नहीं सुनेगा जब जमा आ रही है जाएगा तब जमा आ रही से देखे जब जमा से वो नारे लाऊंगा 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 मनाएगा उड़े हर साल मदीना से वो नारे आ रहा Sila, ini begini ada, mereka ada dunia kaya, mereka ada berapa tahun, mereka ada. Ini ada, ini ada lain yang lain. Ini nama lain itu, ini ada, kaya kita siapa? Kita dunia cuma ada, mereka ada berapa? Kenapa ada salah sih? Tapi salah mana? Salah ini mereka ada, mana ada. Tapi salah ada. Iya. Bisa, pada orang ada biara. Ini orang ada biara ramai. Nabi ini thali ini ada. Ini orang बहुत sama. Ini ada cewek bahaya, mesai bahaya. Betul. Ini ada cewek bahaya itu bahaya. Ini mula, ini lagi bahaya. Ada dunia ada cukup, betul ada. Ada dunia boleh jadi dengan dunia lain lah. Ada dunia boleh ngaku. Ada dunia boleh jadi dunia saya. Saya dunia lain. Malah. Tapi dunia malah. Lah, ada dunia saya juga dunia tapi. Kemudian dunia itu sudah ini. Dunia lain lah. Dunia lain lah. Dunia lain kalau ada. Dunia lain kalau ni kan si bawa macam tu ni kan. Kita malah ni. Kita malah saya ada juga ni tu. Ada lu dah di negara ni sih. Dia ada kaum ni. Lama dah. Dia ada. Dia ada apa? Kaum ni lah. Kaum ni. Kaum mana dia di bawah. Punya barang. Ini yang jamaah orang lama dah kerja sudah. Jamaah yang jamaah. Mana ada? Yang jamaah sudah. Yang jamaah sudah. Malah juga. Ada. Punya jamaah itu sama apa? Punya jamaah itu sama apa? Mana ada? Ini punya orang sudah berjaya. Yang ini lah. Jangan ada. Ini apa punya sengaja. Tapi saya ada. Ini lah. Ini apa punya punya cara. Jadi terus apa? Terus jangan kamu kurang. Jangan jangan. Mana? Mana? Negeri ada. Bagi saya lebih cara. Itu semua hari baru jangan semua. Ini lah, ini berada kerja. Mereka kami mana ada, mereka kami Malaysia, ada, mereka Malaysia di mana ada, mereka Malaysia di sini ada. Ini lagi ini, ini lagi kerja, ini melayu, ini lagi kerja. Ini sekarang kerja ini satu ini ana. Satu ini lagi Malaysia lagi mana? Satu ini larang ada. Satu ini lagi larang ada. Melayu lah. Ini larang sih dunia. Dah ada sekolah. Melayu ni kerja ada. Ini larang sih jangan itu dunia lah. Melayu lah. Ini jangan itu larang sih. Tapi kenapa ada di tempat Melayu ni sebenarnya larang sih bukan. Betul bukan. Jadi, orang itu semula. Orang lah siapa ni? Dunia kalangan orang mana? Siapa dunia siapa? Siapa dunia ko? Semua ni dunia beli siapa? Dunia jam. Siapa siapa yang hormat lah pun. Lah. Apa ni? Dunia. Ada. Yang seni, sang yang ini dalam sini. Ada. Siapa
ဆိုတော့ပြင်းရကြဟုတ်လားဟိုကတဏှာမာနဒိဋ္ဌိဖြစ်တယ်မဖြစ်ဘူးလားရှိရှိတော့ပြင်းရမရှိတဲ့ဒီကြတော့သူကတဏှာဓမြကဏ္ဍရှိတဲ့တဏှာမာနဒိဋ္ဌိကလာရဲ့ဟုတ်ဘယ်လာလဲဒီတဏှာမာနဒိဋ္ဌိမသိကြဘူးလားအဲဒီကားနေဒီကားဓမ္မတော့အဲ့တော့ဒီကဒီလိုအောင်တော့စဉ်းစားရမှာဩဒီပညာမပဲနိုင်သေးဘူးဒီပတ်ကိုစမပဲနိုင်ဘူးရှင်းလားဒီပညာမပဲနိုင်ဘူးဒီလိုပညာကပြတ်ပြီတော့အနည်းဆက်ကြရမယ်ပါ့ဟာကလည်းမရှိဘူးကွတောက်ပြတဲ့ဘောလည်းရှိဟုတ်လားဝေဒနာလည်းရှိဘူးကွတောက်ပြတဲ့ဘောလည်းရှိဘူးလည်းရှိဘူးတပည့်ရလားဒီနာလည်းရှိအဲ့ဒါဝိတ္တလည်းမရှိဘူးတောက်ပြတဲ့ဘောလည်းရှိတယ်ဆိုတော့ဘယ်ဒါကမှလည်းသူတို့ကတောက်ပြတဲ့ဘောလည်းရှိတယ်တောက်ပြတဲ့သူကမဲ့ဖလာတာပဲဘယ်သူမှမလာဘူးဘယ်လိုလာလဲဒီလိုလည်းဓမ္မတို့ပြင်းရပြောက်သွားပါရောဟင်ဒီကပြင်းရပြောက်တော့ဒီကမက်လက်ဆိုင်တာဒီကပြင်းရပေါ်လာတော့ဟောတဲ့နေကပေါ်ရှိကပြင်းရဆိုရင်မက်ကပတ်ပေါ်တယ်ဘာကြောရှိကပြင်းရဆိုရင်မက်ကပတ်ပေါ်ကရှိကလည်းပြင်းရပြောက်ပါရောမက်ကခါမက်လိုက်ရတယ်ဘာကြောလားကောင်းကြီးလာခြင်းအော်ကောင်းနေပါတော့အားလုံးဓမ္မတွေရှင်ဘုန်းမှာခင်ဗျားတို့လက္ခဏာပေါ်ရှုနိုင်လို့ရှိရင်အမှန်ကောင်းတယ်လို့ပြောတာပဲရှင်းလားဝိညာဉ်လက္ခဏာပေါ်ရှုရင်ဒုက္ခလက္ခဏာမတ္တလက္ခဏာဒုက္ခသစ္စာဥပရိနမလက္ခဏာတွေဒါတွေပေါ်ရှုနိုင်လို့ရှိရင်ပတ်တင်သက်ဆိုလို့ခေါ်လိုက်တာဟုတ်လားဒါကြောင့်ခင်ဗျားတို့ဒါဘယ်လိုမျိုးပြနေကြလို့ဆိုလို့ရှိရင်ဖြင့်ရင်းကြဘယ်လိုမျိုးလူအောင်ကြမယ်ပြောတာဟုတ်ပြောတာဟုတ်လားဒီဘက်ကလူဟိုဘက်ကလူဆိုတာကလည်းပါတော့သူ့အောင်ကြမယ်လို့ဆိုတော့ခင်ဗျားတို့ကငါလည်းလူကြလုံးလုံးနေတာပဲဆိုတော့ဘုရားလည်းပြည့်ညက်ကရှိရဟုတ်လားဘုရားကဘာလို့ဆိုတော့ဘုရားလည်းလူပဲကွာဟုတ်လားဘယ်လိုပါတော့ကွာဒီတလုံးလည်းကွာဘုရားကဒီကမှာတော့ကွာဘာဖြစ်နေတာတော့မင်းပြောနေတယ်ဒီလိုမျိုးပြနေတာဆိုတာတပည့်ကြရလားဥပါဘာမျိုးဆက်မကြရဓမ္မတွေဘယ်လောက်ကြာလို့အတော့ကိုကြားနေပြီအတော့ကြားနေပြီဓမ္မတို့ဒီမျိုးဆက်နေတာတော့ကြားခဲ့ပြီလို့ဆိုနိုင်ဘူးလားဆိုနိုင်တယ်အဖြစ်ဒီကကိုကမွေးတာတော့ယဉ်လို့ဒီညက်ကဟုတ်လားသူကမွေးတယ်ရောင်းရတောင်းလာလာနေကြဒီဟာလို့ကသူကမွေးတယ်ဆိုရင်မျိုးဟိုမျိုးလုံးကဇာပြည့်ကြီးရတဲ့နေရာအတောင်ဆိုးလို့ဆိုရဆိုးလို့ရတော့အဲ့ဒါဘယ်လိုလုပ်ကြလဲယဉ်လို့ပြင်းရတာလည်းညှင်းရှိနေတာဒီလိုပြည့်တယ်ဒီကြောင့်လည်းမျက်စိကနိုင်တချို့ရရတယ်မင်းကြီးဟမ်ခင်ဗျားတို့လည်းမစေတော့ပါနဲ့ပင်လည်းမင်းဒီတိုင်းရေးချဆိုတော့ဒီလိုရှိတော့ပေါ့ပေါ့ဟုတ်လားတပည့်ကြလားဒါကမှမကျန်ဟောဒီလိုလုပ်တယ်လို့ပြောတယ်မျက်စိရှာလို့လည်းရပ်ပါမယ်ရပ်ပါပါဘုရားတောင်ကြင်ကြည့်ပါမယ်သူရှိတယ်ဘယ်လိုလဲမသိဘူးသိရင်ဆုံးတော့ရမဆိုဘူးကဒါကမှကျန်တယ်ဒီလိုရှိနေကြပြီးတော့ဒီလိုဒီကိုမြင်မှကြည့်ကြတော့ဟုတ်ပြီလားဘယ်လိုလဲဆိုလို့ဒီကကြောင့်ခင်တဲ့တဏှာခင်တဲ့မာနခင်တဲ့ဒိဋ္ဌိငါလူတွေဖြစ်ပါလိမ့်ဆိုတော့ဒိဋ္ဌိပေါ်ရဒီလိုမလားဘူးလားယုံပြီလားဒါဆိုဘယ်ဓမ္မတွေတဏှာမာနဒိဋ္ဌိလက်သက်ပေါ်ရမည်ပဲဘယ်ပေါ်လာလဲရှိရမလားဒါဆိုဘယ်ဓမ္မတွေတဏှာမာနဒိဋ္ဌိပတ်ချင်လို့ရှိရင်ဒါပြောင်းလို့ဖတ်တတ်ပြည့်ရတက်ပြီဝေဒနာပြည့်ရပညာပညာဝိတ္တပညာအဲ့ဒီပညာလည်းပြောက်ပါရဲ့တဲ့ပြောက်တာဘယ်လိုနဲ့ပြောက်လို့ပြောက်တယ်ရှုမှပြောက်မိစ္ဆာလက္ခဏာမြင်ပြောက်ပြီဒုက္ခလက္ခဏာမြင်နာတလက္ခဏာမြင်ပြောက်နေတာတဲ့မသိဘူးလားအဲ့ဒါဘာလို့ပြောက်တယ်ဆိုတော့ဘာလို့ပြောက်တယ်ဘာလို့ဆန်းတတ်
ဒီကသုံးခုလုံးတွေဒီဘဝရိယာဖြစ်မှာပဲဒါကြရမှာရှင်မကြီးရှိဒီရာနေသွားကြတယ်ရှင်ဗျာဘုရားရှင်ကိုယ်တော်ကြီးကဆိုတပည့်တွေကိုအတူလေးပြောပြီးဒီကလာသူ့ဝါဒလေးပြောပြီးဒီကလာပဋိစ္စတရားတွေဖြစ်ပုံသနာမာနဒိဋ္ဌိငါဒီသနာမာနဒိဋ္ဌိအဆက်ရှိတယ်လို့ပဲတတ်တဲ့အဲ့ဒီဒုတိယအဲ့ဒီတရားကိုဒါဟောလို့ရှိတယ်သနာတတ်တဲ့တရားဟောလို့ရှိတယ်ဆိုတော့ဒါနဲ့တရားနဲ့သူများကြတယ်သနာတတ်ရင်ဒိဋ္ဌိကလည်းပါသွားတာပဲနော်မာနရောပါတာပဲသာကြတာတွေကိုတရားမှာအထူးလို့ရှိရမလို့ပါဘူးဒါကြောင့်သမုဒ္ဒရာတွေဆိုတော့သူပေါ်ရင်အကုန်ပြီးလို့ပြောတာပေါ့အဲ့ဒီပြောတော့ရှင်မကြီးကြီးကကဲတဲ့မင်းတို့ငါဟောတော့ဟောမှာပါမင်းတို့တောင်းမှကောင်းလို့ပြောတယ်လေငါဟောတာကိုကြိုက်လို့ရှိရင်ယူမကြိုက်လို့ရှိရင်ဘုရားကမေးသေးတာပေါ့အဲ့ဘုရားကဒီလိုပြန်လာလို့ရှိရင်ပြင်လာယူတော့ကွာဒီကတော့ဒီတိုင်းကဖြေရလို့ကိစ္စငါတော့ဟောလိုက်မယ်ဟောလိုက်မယ်တဲ့ဟောတာကိုမင်းတို့ကြိုက်လို့ရှိရင်ယူသွားတာပေါ့ဒါကဘုရားရှိတယ်မင်းတို့မင်းဒီလိုဟောလိုက်ပါတယ်လို့မင်းတို့ဖြေရအောင်ယူသွားဘုရားကပြင်ပေးလိုက်တယ်ဆိုလို့ရှိရင်ငါဟာကိုဖြက်ဘုရားပြင်ပေးတာအမှန်ယူဘုရားကထောက်ခံရပေးလိုက်လို့ရှိရင်လည်းမင်းတို့ကြိုက်လို့ရှိရင်လည်းငါပေးလိုက်ဆိုဘုရားထောက်ခံရပေးလို့ရှိရင်မင်းတို့ယူဘယ်ကြရလားသူမှားလိုက်တာဒီမှာလည်းကရှင်မကြီးရှိရဘူးခဏကတရားဓမ္မတွေရှင်မကြီးရှိရတဲ့တရားကိုဘုန်းကြီးခေါ်လိုက်ပြီဒါပြင်စကြရတာတော့ဟောတာလို့ပြီးနေရင်တကယ်ရလာမယ်ဆင်းတယ်ဝေငါပြီးရလားဝေငါပြီးရလာလို့ရှိရင်ဖြင့်ဗာပြီးရလာနိုင်တယ်ပညာပြီးရလာမှာပဲပညာပြီးရလည်းလာလို့ရှိရင်ဝိတ္တပြီးရကလာမယ်ဆိုရင်ကသနာမာနဒိဋ္ဌိဆိုတဲ့ပဋိစ္စသုံးပါမခေါ်ရင်းနဲ့ပေါ့မခေါ်ရင်းနဲ့ပေါ့မလာဘူးနဲ့လာတော့ဘယ်လာလို့ဒါမျိုးဒါဖြင့်ဒီလိုဆိုလို့ရှိရင်တတ္တဝါတွေကလုံလောက်ကျက်လောက်ကိုရှိသေးရတယ်ဒီပြင်းကမပိုင်နိုင်လို့ရှိရင်ဒါဒီနေရာကမှလုံလောက်ကျက်လောက်ဆက်ရကြတယ်ပေါ့ဒါကြတော့မန္တလေးမှာရှိတဲ့တရားသုံးခုဆိုတော့ဘယ်မှာလဲဘုရားကြီးလေးကြီးရှိသေးရလားဒါပြီးလေးကြီးဆရာကခင်ဗျားတို့ခဏနားတော့ပြောထားတယ်ဘယ်လိုလုပ်ရမလဲပြင်းရပြောတပည့်ကြပြင်းရပြောလို့ဆိုတော့ဘုရားရှင်းပြပါတယ်တဲ့ဥမာလည်းဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ကဝေဒနာရှုပေါ့ဗျာဟုတ်လားဝေဒနာရှုလိုက်တော့ဝေဒနာမသိဘူးဒါဘုရားပြောလို့ပြန်ပြီးမင်းဝေဒနာတွေ့လို့ရှိရင်မင်းညာဟာအတော်ဆိုးတယ်မင်းဝေဒနာဉာဏ်သေးတယ်လို့ဝေဒနာတွေ့တာပဲဆိုရမယ်ဗျာကြီးဟုတ်ကဲ့ဝေဒနာဘာလို့တွေ့တာလဲပြောလို့ရှိရင်ဝေဒနာဆိုတာမနာရတဲ့အာယုသိတယ်ဘယ်အာယုမနာရတဲ့အာယုဆိုတော့ဝိနည်းကအဲ့ဒါမနာရတဲ့အာယုဒီကဘယ်လိုလဲဆိုဓမ္မယုဘူးဗျာတပည့်ကြရလားဓမ္မယုဒီတော့ဓမ္မတွေမှတ်ပါဓမ္မယုဆိုတာမနာရတဲ့မှာတူးပဲဟုတ်လားတူးတဲ့ဓမ္မယုအာယုရတဲ့ဓမ္မယုအာရမိကြရလဲဟောတာတော့ဓမ္မတွေဓမ္မယုတပည့်ကြရလားအဲ့လိုလိုပြီးတော့ဒီဓမ္မယုချုပ်ဆုံးဒီဓမ္မယုပေါ်နေတော့မပေါ်လို့ရဟုတ်တယ်ပြည်ရတယ်ဗျာဝေဒနာကြီးလည်းပြောက်ပါဒါကြောင့်ဝေဒနာပြတ်ပြတ်သွားတဲ့ဥစ္စာကသူကြီးမြင်မမြင်လားမြင်ပါဘူးဝေဒနာတွေ့လားပြတ်ပြတ်တာတွေ့ပြတ်ပြတ်တာတွေ့လို့ရှိရင်ဒီနဲ့ဝေဒနာပြည့်ပြတ်ဒီကနေ့ပါပြတ်ဝေဒနာသိတဲ့ဘက်မှာပါပြတ်ဝေဒနာပြည့်ပြတ်ပြီးဒီကလာဘာညာရောက်လာတော့ဆိုတော့အနိစ္စလက္ခဏာညာအောင်ရောက်ဒုက္ခလက္ခဏာအနတ္တလက္ခဏာဖြစ်ပြီးမရှိတဲ့သဘောလေးရောက်လာရှင်းလို့ဖြစ်သွားတယ်အခုမရှိတဲ့သဘောလေးဒီညာအောက်ရောက်မလားဘူးညာသဘောရောက်လာတော့မရှိတဲ့သဘောလေးညာအောက်ရောက်ပြီးဒီကလာတော့ရှင်းသားလည်းမရှိပါလားဒါပေမဲ့မရှိတာပဲပြီးတာပဲဆက်မိဘယ်လိုလဲဆက်မိအဲဒီ
ပြီးတာလို့ဆိုပြီးတာမဟုတ်တော့ဒုက္ခမှမရတော့အဲ့တော့ဘာပြောလို့ဘာပြောက်သွားတာလဲဘယ်ကင်းရပြောက်လဲဘယ်မှာဒီကင်းရပြောက်လဲရပြီလားအဲ့တော့ဝိပဿနာရှိတဲ့ပုဂ္ဂိုလ်မှာဒီကင်းရပြောက်အောင်လုပ်လို့ရှိရင်ဖြစ်မဆိုင်ဘယ်ကြလဲပြင်းပြင်းပြောင်းပြောလို့ရှိရင်သူ့ဝေဒနာရှိနေတဲ့ဝေဒနာကြီးနဲ့တွေ့ကြမှာမင်းဟောရားလို့ဆိုလို့အယူလဲတာမဆိုတော့ဘူးဆိုတော့ဒါကြီးလို့ဆိုတော့သူပြောတဲ့ဥစ္စာကြည့်ရမယ်ဥစ္စာကြီးပဲဓမ္မတွေကဟင်မင်းကပြောတဲ့ဥစ္စာကြည့်ရမှာမဟုတ်လားလဲပြောတဲ့ဥစ္စာကြည့်ရမှာသူကအထင်ကြီးဖြစ်အထင်ကြီးဆိုတော့ပြီးရမနေဘူးလားဒီကားလူကြီးဒီကားလူကြီးလို့ခင်ဗျားတို့သိသိသိရမယ်ဘယ်လိုလုပ်ပြီးတော့ဘာလို့ဒီကားလူကြီးကအနုစ္စလက္ခဏာဒီကားလူကြီးကဘာလို့ပြီးတာကမင်းရင်ပေါ်ပြီးလက္ခဏာမင်းရင်ပေါ်လာတဲ့သဘောကြကြလားဒါနဲ့ပြီးဆိုဥပဒနာနဲ့လာမှာလေရှင်းမလားအဲ့ဒါလည်းလည်းလာတဲ့ခါကျရင်ရှင်းဥပဒနာနဲ့အလိုလိုလာတာဟိုကပြီးပြီးလို့လာတာကရောင်းဘယ်လိုပြီးပြီးဆိုရင်ဘယ်လာမလဲဟုတ်လားဘယ်လိုပြီးပြီးဆိုဒီကိုပေါ်လို့ရတယ်သတ္တန်တာမျိုးပါလေရပါမလားအေးဒါကြောင့်တက်တက်စဉ်းစားရတယ်ဓမ္မတို့ဥပဒနာသိကြလို့ရှိရင်မလွယ်ဘူးနော်ဟောလည်းမလွယ်ဘူးသဘောကျလားဟောလည်းမလွယ်ဘူးခင်ဗျားတို့ပေါ်ရဖို့မလွယ်ဘူးလို့ဆိုရတယ်ဝိသုကိုမနိုင်ရင်သွားမဟောနဲ့အကုန်လည်းဖြစ်ကုန်မယ်နော်ဝိသုမနိုင်ရင်လည်းရမယ်တဲ့ဝိသုမနိုင်လို့ရှိရင်အကုန်သွားမှာပဲတိုင်းတိုင်းနဲ့ဓမ္မတို့ဒုက္ခဝေဒနာကြည့်နေကြတယ်ဘာကြည့်ရမလဲဒီပြသွားတာကိုဘယ်ရဒီပြသွားဘူးလို့ပြောရသွားပြီဆိုတော့ရှိသေးတယ်အဲ့ဒီပြသွားပြီကိုပြောရဒီပြသွားလို့ဒီလို့ဒီကနေပြီးကြတယ်ညာကပြောအောင်ဟောရှင်နာရရှိတဲ့သွားလို့သဘောကျလားရှင်နာရတာလေဒီကသွားလို့ဒီလိုပြောရတယ်အဲဒီနောက်မဲ့ကငါးပါးတယ်နောက်မဲ့ကဟောလို့ပြောနေတာဘယ်လိုပြောတာလဲဒီပြောတယ်လို့ပြောရတယ်ဟိုသွားလို့ပြောလို့ပြောတာကဘာလာရနေကြလက္ခဏာဟုတ်လားပြောတာကပြောလို့ကြမဲ့ကလက္ခဏာပဲမဲ့ပေါ်တဲ့လက္ခဏာပဲဒီကကြီးရှင်းရတာဒီလိုကြရတာဘယ်လိုရှိတဲ့ပုဂ္ဂိုလ်မှာတော့ဘယ်လိုသင်္ကတရုံးဆိုလို့ရှိရင်အာဒီဝေဒနာတွေကလူများကဘုံများကစိတ်တွေကမျက်စိတမိတ်ဇရေသိဆိုတော့အမှန်ဉာဏ်လို့ဟာမနှဲကိုတွေ့ရတာပဲဆိုတော့လေလာကြလာတတ်ပါတယ်နော်ဒါကြောင့်လည်းဆိုလို့ရှိရင်ဒွါရအစုံကနေဆောက်ဘောက်ကနေတိုက်ကြည့်ကြတာမျိုးမျိုးပုံဝေဒနာတစ်ခုတည်းပေါ်နေတာမဟုတ်ဘူးယူရစ်ပတ်တဲ့ကျင်းမှုသွားရှိတာခင်ဗျားတို့ကနော်ယူရစ်ပတ်ဒီအဲ့ဒါကျင်းရနေရင်ယူစီကောင်းလေးမြတ်ပေါ်ကြအောင်ယူစီကြောင့်တက်လာတယ်မရှိဘူးလားဒီကောင်းတစ်ခုတည်းတက်တာပေါ်ကြတာအများကြီးပဲလားအဲ့တော့ဝေဒနာဆိုတာဒီကြားလို့ဆိုတော့ဓမ္မတို့တစ်ခုတည်းပေါ်တယ်မဆိုတော့ဒုက္ခဝေဒနာတစ်ခုတည်းအများကြီးပေါ်တယ်ဒုက္ခဝေဒနာတစ်ခုတည်းရောဒုက္ခဝေဒနာအများကြီးပေါ်လိုက်ကြလို့ဆိုတော့ကြပါသဘောကျရလားအဲ့တော့အများကြီးပြောင်းတော့ဘုရားကယူဖို့ပမာကွာမဟုတ်ဘူးယူဖို့ပမာဆိုတော့တကယ်သေးလို့ဆိုတာလားဟုတ်လားအများကြီးတက်ပြီးအများကြီးတက်တာကိုဆိုတာကျင်းမလားအဲ့ဒါလို့ပြောတဲ့နေရာကတရားဓမ္မတို့ကာယပဒါရယုတ်ပေါင်းကဘယ်လောက်တုံးဆိုလို့ရှိရင်မရတဲ့နေမျိုးပြောသဘောကျဒီလိုမျိုးအကြရတဲ့ဆောင်းတွေတော့တကလဘုန်းကြီးကလည်းတကလပေါင်းများစွာဘုန်းကြီးကလည်းမဟုတ်တကလပေါင်းများစွာဘုန်းကြီးဒီကပေါင်းများစွာပေါ်တယ်လို့ဆိုနေချက်ဒါကအမိသာတမျိုးတော့ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာတမျိုးတော့ဒုက္ခဝေဒနာနဲ့အဲ့ဒါကြောင့်ရှိတဲ့ပုဂ္ဂိုလ်မှာတဲ့မြင်နေရတာယုံကြည်ကလားဒါကသဘောကိုပြောလိုက်တာရှင်းမလားအဲ့ဒါလည်းမြင်ကြကြပါလားဒါပေမဲ့ဝေဒနာတွေကပြည့်သွားလို့ဆိုတာကိုသိရတာပဲရှင်းတတ်ပါလားကောင်းပြီ
စ္စာဝေဒနာရှိကြတော့ရက်သွားလို့ဒီလိုမသိဘူးလားဒါပဲသိကကျက်သွားလို့ဒီနောက်ကကျက်ကြောင်းသိပြီဟုတ်လားသိကကျက်သွားလို့ဒီနောက်ကကျက်ကြောင်းသိပြီဒီလိုလိုလားဒီလိုကြီးကြောင်ခင်ဗျားတို့သိတာဟုတ်လားဒီလိုကြီးကြောင်ပြောကြလို့ရှင်းတဲ့ဒီကျမ်းကရှိတာမဝင်တော့ဘူးဒီကျမ်းကဝင်လို့ဝင်ပါဝင်တော့ဒီလိုကကြားရင်ဒီကံကြီးဒီမဲ့ဆင်ပြတ်သွားတာပြတ်ခလားဒီလိုကကြားရင်ဒကာရမတို့မဲ့ဆင်ပြတ်သွားတော့ဟိုခင်ဗျားတို့ဒီလိုကကြားခိုတဲ့အတွက်မဲ့ဆင်ပြတ်သွားလို့ရှင်းတဲ့ပြန်ပြီးအသက်လောက်ရပါပဲဒါကြောင့်လည်းမနဝင်တော့ဟုတ်လားမာနဝင်ပြတ်သွားလို့လားအဲ့ဒီကတော့ကကြတော့မရနိုင်ဘူးအပြစ်ပြန်လို့ရားမမြတ်ပြီလေရားမမြတ်လုံးနိုင်လို့ရှိရင်လည်းဆရာကဒီဘဝမရမယ်လို့ငါတောင်းခံတယ်လို့သူတို့ကလာပြန်တယ်ဒါကြောင့်ဒီလိုပဲရားမမြတ်လုံးနိုင်လို့ရှိရင်လာတယ်ဒီဘဝမရရင်ဘုံရင်လေးကရမယ်လို့မဆိုရရအဲ့တော့တို့အရေးကသူ့လို့သူ့ရားလည်းမဆက်ရှိနေဒီတစ်ခုကိုမူတယ်ကြပါမရှိသေးတဲ့နေတာနဲ့မရှိရင်လည်းမတ်တာမဟုတ်ဘူးရားလည်းလည်းမလာနိုင်ဘူးတကယ်ကြလားမရှိရင်တော့မရှိလို့ရှိရင်လည်းမလာနိုင်ဘူးဟုတ်လားမလာနိုင်တော့ဘူးမလာရင်လည်းသူ့ကိုလာတော့ဒါဆက်လာပြန်လို့လားအဲ့ဒါကြောင့်တရားဓမ္မတို့သိကြပါလို့ဆိုတာသူ့ရဲ့သက်သွင်းတယ်နော်ဒါရင်လည်းလက္ခဏာတွေ့ရမရှိဘူးနော်ဒါကြောင့်ဒီအနိစ္စလက္ခဏာကိုဒီကအနိစ္စညာရှိတဲ့ပုဂ္ဂိုလ်ကအနိစ္စမြတ်တယ်နိဗ္ဗာန်ရှိတဲ့ပုဂ္ဂိုလ်ပေါ့သူဝင်နေတာတွေ့ရတာဟုတ်လားဒါကြောင့်ဒီကအနိစ္စလက္ခဏာဒီနားရပါတယ်အနိစ္စညာအနိစ္စညာသိတဲ့ပုဂ္ဂိုလ်ကြတော့ဘာဆိုကြမလဲအနိစ္စမြတ်တယ်ပုဂ္ဂိုလ်ဒါကြောင့်ဒီကပါတော့ဒီနားလာသူကိန်းနေတဲ့ပုဂ္ဂိုလ်ကအနိစ္စမြတ်တယ်အနိစ္စကိုရှိတဲ့ပုဂ္ဂိုလ်ဒီတရားသဘောကျလားအဲ့ဒီလိုကြီးသွားတော့ဘို့ဒီနိစ္စပြည့်နေတဲ့ပုဂ္ဂိုလ်ကဥဒရာတွေကပြည့်နေတာလို့တော့မှတ်ပြီးတော့ဒါဖြင့်လားဥဒရာတွေကပြည့်နေတော့အနိစ္စရတဲ့သင်္ခါရပဲရှိတယ်လို့ဆိုရတာဟောတော့တိုက်နေလားအနိစ္စနဲ့သင်္ခါရပဲရှိတယ်မဟုတ်ဘူးလားအနိစ္စနဲ့သင်္ခါရပဲရှိတယ်ဆိုတော့ပြည့်ပြည့်ပဲရှိတယ်လို့ဟောလိုက်တာပဲဥစ္စာမဘာတောင်းဟန်လို့ဘာဖြစ်ဖြစ်ရှိတယ်ကျင့်တယ်ကဘာလို့ကျင့်တယ်ဒီပြည့်ပဲပြည့်လာတယ်ဒီပြည့်သွားတယ်ရင်းပြည့်လာတယ်ဒီပြည့်သွားလို့ဒီပြည့်သွားလို့ဒါလည်းမတွေ့ဘူးလားအဲ့တော့ဒီလိုကကြလို့ရှိရင်အေးရတယ်ဗျရတဲ့ဘုရားဗမာပညာရသတ္တဗံကွာအဲ့ဒါနဲ့တော့ရှိနေဒီရတဲ့ဘုရားဟောမှလည်းဗမာပညာရဥပဒနာမတ်ပညာဖြင့်သတ္တဗံရှိတယ်ဒါဘုရားအမိန့်ပေးတယ်ဒီလိုဆိုရင်ဒါရတဲ့ဘုရားဉာဏ်နဲ့ရှိတယ်မြေကွာဘယ်ဘုရားတိုက်တွန်းထားတာဒီကလက္ခဏာနဲ့ဒီကရှိနေနဲ့တိုက်နေလို့ရှိရင်ဒီလိုလာလုံးနေကွာဘုရားတိုက်တွန်းအဲ့ဒါဒီများတိုက်တွန်းတာမဟုတ်ဘုရားတိုက်တွန်းတာဆိုတာကနိဗ္ဗာန်နဲ့သတ်ပါရဖြစ်လို့တိုက်တွန်းဘုရားဒီဘာလို့တိုက်တွန်းတာနိဗ္ဗာန်နဲ့သတ်ပါရဖြစ်လို့တိုက်တွန်းတာဆိုတာသဘောကျဘာလို့လဲဒီနိဗ္ဗာန်နဲ့သတ်ပါရဖြစ်ရတယ်လို့ဆိုတော့အိုးဒီကြားတယ်နိဗ္ဗာန်နဲ့သတ်ပါရဖြစ်တာဘောတဲ့တောင်းတဲ့သမှုတွေကဒီမှာတော်တော်ဆုံးနေပြီသဘောကျသတ်ပါရဖြစ်လို့မဖြစ်လို့ခင်ဗျားတို့သိဖို့ပြောပါတယ်ဒီကကြီးသိကြပါလားဒါလည်းသိပြီဘယ်လိုလဲညနေရတယ်မလားမရဘူးလားလောက်ကြကြည့်ပါတယ်ဆိုတော့ဒီသေးနဲ့ပြည့်ပြီဆိုတော့ဘုရားကြီးအနာရောကမတက်တော့ဘူးနည်းနည်းကြသွားပြီဆိုရင်ဒီသေးတောက်တယ်ဆိုကြတယ်ဆိုတော့ဒါပါဖြစ်ပြီဒါပါဖြစ်ပြီလို့မလာဘူးလားတော်တော်ကြီးမျိုးကဒါပါဖြစ်နေဖြစ်မိဘကောင်းတဲ့သမီးတွေကအားရသွားပြီအနည်းကြီးကကြံတဲ့ဒီလိုကမှလူကမှရှိသေးလားဆိုတော့တော်တော်လောက်သွားပြီဒီသေးနဲ့ပြည့်တော့ဒီရှိတဲ့သေးနဲ့မပြည့်ဘူးလားအဲ့ဒါကြောင့်မိဘနဲ့သဘာဝဖြစ်တဲ့တရားကိုသူ့ကိုဆိုပါမိစ္ဆာညာကိုဘယ်လိုဆိုကြပေါ်ဘူးလားဒါမိဘနဲ့သဘာဝ
ဖြစ်နေတော့ခင်ဗျားတို့ကနိဗ္ဗာန်နဲ့သက္ကာဖြစ်နေတဲ့ဥစ္စာသူ့ကြောင်းမနေနဲ့ဒီလားဖြစ်လားဖြစ်မလားသူ့ကြောင်းမနေရမယ်ဘာလို့ဒီလမ်းဖိလိုက်ပါတရားဓမ္မတွေဘုရားအားဖြင့်နေရတဲ့ဒါလုပ်ပါရှင်းမလားအဲ့တော့ဒီလမ်းလိုက်ပြီးကြတာဘယ်ရတော့နောက်ဒီလမ်းလိုက်ပြီးသူဘယ်လိုဟောလို့ရှိတယ်ဆိုတော့လည်းဥစ္စာမောင်ကစဉ်းစားဖို့လိုဘူးလေဒီလိုခေါ်ကြတော့ဥပမာတော်ရဲ့ဘုရားဓမ္မပညာတတ်တာပါဒါပေမဲ့ဘုရားမြတ်မင်းရတော့ကွာအေဝံပတ္တံဘိက္ခုဘိက္ခုရတဲ့အေဝံပတ္တဒီရတဲ့ဘုရားမြတ်နဲ့မင်းတို့ကောင်းကောင်းရှင်းသွားပြီဆိုတော့ကွာတဲ့ဘယ်လိုလဲတော့အဲ့ဒါအေဝံပတ္တမေသုတ္တဝါရိယတာကောဟုတ်လားဘယ်လိုအရိယတာကိုလည်းရှင်းနေတယ်မင်းတို့မြင်မှာဘူးကွာတဲ့ဒီလိုစိတ်သွားတယ်ဘုရားအရိယတာကမှမြင်မှာတယ်သုတ္တဝါရိယတာကောဝိညာဏတိမိနေသည်မင်းတို့ခဏကဖြစ်တဲ့ဝေဒနာတွေဖြစ်ပြီးပြတ်သွားတဲ့ဥစ္စာလေးတွေကိုမြင်ပါလိမ့်မကွာတဲ့ဒါကတောင်းကြီးပြန်တဲ့ဓမ္မတွေဉာဏ်ပြောင်းလိုက်ရောဉာဏ်ပြောင်းလို့မယ်လို့ပြောဘယ်လိုပြောဒီလိုပဲပြောင်းဘယ်ဉာဏ်ကဘယ်ဉာဏ်ပြောင်းဘယ်လိုဉာဏ်နဲ့ဉာဏ်ပြောင်းလို့မယ်လို့သူကပြောအဲ့တော့ကိုယ်ရှိနေတာပေါ့ကျောင်းနေတယ်ဆိုပြီးသုံးဖို့ဆိုမပြောင်းနိုင်နဲ့ဟုတ်ကလားကျောင်းနေတယ်ဆိုပြီးသုံးဖို့ဆိုပြီးတရားဓမ္မတွေကဟိုဆရာဓမ္မကြီးလိန်ကြပြီးသုံးဖို့ဆိုတာရှိသေးတယ်ဟုတ်ကလားအဲ့ဒါတွေလည်းဉာဏ်မကြတော့ကျောင်းနေတယ်ဆိုတော့ရှိရင်သူ့ဟာသူ့ဘာများလို့ဖြစ်ပြမုန်းပြီးကြတာလားသူ့ဟာမုန်းတရားဓမ္မတို့ခင်ဗျားတို့ပြောင်းမောင်းရတာကသူ့ဟာသူလားသူ့ဟာသူမုန်းတော့ဟုတ်လားဒီကမုန်းကြဟုတ်လားဒီကမုန်းညာဒီကမုန်းတာဒီကမုန်းညာဒီလိုကကြောက်တပည့်ကြဒီကမုန်းတယ်ဒီသိရမြင်ရတယ်ကမုန်းတယ်မြင်ရတယ်အရင်ဟောပါပဲသူသိကမုန်းတယ်လို့သူကြတာလားဒီဖြစ်တဲ့ကိုမပြောမကြည့်ကျင်တဲ့ဘောပဲလားဆမန်စားတာများလို့မြင်တယ်မစားကျင်တာကမှတ်ထားရမယ်ဟုတ်လားဆမန်စားတာများတယ်လည်းမလို့ဝဒစားတာများတော့မြင်တော့လည်းမလို့မြင်ပါတယ်မစားကျင်လို့ကွာရှင်းမလားမြင်တယ်ပါတော့မစားကျင်လည်းအရင်ကအမြင်မှရအောင်လို့ဒီလိုမြင်မှမစားကျင်တဲ့ဉာဏ်ဖြစ်အောင်မင်းတို့သိပြီးကြိုးစားမယ်ဒီလိုမြင်လို့လားအားဒါဖြင့်ယောဂီပုဂ္ဂိုလ်ကဘယ်လိုမှစောင့်မနေသေးနဲ့ဒီဥစ္စာကိုမစားကြအောင်လုပ်ရမှာတဲ့ဆိုလို့ရှိရင်မောင်းမမုန်းလို့ရှိရင်လည်းမတက်သေးလို့ပဲမောင်းလာလို့ရှိရင်လည်းတက်လို့ပဲလို့ကိုယ့်အကိုစဉ်းစားကြည့်မှမလားစောင့်နေတော့ဘိုးဒါမုန်းရမှာဖြစ်သေးဘူးလားအခုရင်ဒါမျိုးရင်လည်းပဲဒါပေမဲ့ဘုရားဉာဏ်ကဘယ်တက်တော့ဒါကလည်းဉာဏ်တင်ရတယ်မောင်းနေတာပဲမောင်းတဲ့လူနဲ့ဒီဉာဏ်နဲ့တွေ့နေတာပဲလို့ဆိုနေဘူးလားမုန်းတာနဲ့တွေ့ပြီးကြတာမျိုးတော့ဘုရားခင်ကိုရမေကြီးကမုန်းလို့ရှိရင်ကွာသူ့လို့ရှင်ကရှိပြီးတာကိုမျက်နှာကြောင်တော့ညင်းညင်းကြီးရှိတော့ညင်းညတယ်လည်းပြီးမှာပါပဲမပြီးရတော့မနေဘူးသူကကြည့်ပါတယ်သူကမှာပဲမပြီးရဘူးကြည့်ရဘူးလို့ရားတော့ညင်းရတယ်ဆိုတော့ညင်းလာပြီသူ့ကိုမပြီးနိုင်ဘူးလို့ခင်ဗျားတို့ကမကြီးရနဲ့သူ့ကိုရှိတာနိဗ္ဗာန်တန်တော်လို့သောတိရှိနဲ့လာထားတာနိဗ္ဗာန်တန်တော်ညီးညီးကြီးကြီးရှိဝိရိယတိမလွန်ကျင်းတဲ့ဉာဏ်လာပြီညီးညီးကြီးဘာဉာဏ်လာလဲဒါကညီးညီးပြီးတဲ့အဆုံးဘာဉာဏ်လာလဲအဲ့ဒါကဉာဏ်လာရင်ရတာတဲ့ညီးညီးကြီးရှိတော့ဘယ်ဉာဏ်လာလဲမလို့ကျတဲ့ဉာဏ်ဆိုရင်ခဏ5ပါးမှာ7ပါးနဲ့ပြောတဲ့ဉာဏ်လာတာပဲသဘောကျလားမလို့ကျတဲ့ဉာဏ်ဆိုတာအရင်ကမဟုတ်ရင်လည်း5ပါးတဲ့ဟုတ်လားရတဲ့ဒီဉာဏ်လုံးရောမိမိရှိတယ်မလို့ကျတဲ့ဉာဏ်လာပြီဆိုတော့ဘယ်နှပါးဖြစ်အဲ့ဒါမဲ့7ပါးအဲ့ဒီကျမှပြည့်တယ်လို့ဖတ်ဘုရားမဲ့ရတယ်ပြောပြီးမယုံနဲ့မလို့ကျတဲ့ခါကျတော့မှပြန်7ခုပြည့်တယ်ဟုတ်ကလားသဘောကျလားဒါဖြစ်လို့ဒီစိတ်ပြည့်စုံရကြတယ်လို့မေးလို့မလိုဘူးလား
ပြည့်နေလို့ပြည့်နေတာမဟုတ်ဘူးခေါင်းကတော့မုန်းကြကဖြစ်နေတာတဲ့အဲ့ဒါမုန်းကြပျောက်ပြီးတာကမုန်းကြမဟုတ်ဘဲနဲ့ဒုက္ခဖြစ်ပြီးရောက်သွားတာကိုမြင်လိုက်လို့ဖြစ်ပါပြီဘယ်လိုမပြည့်ဘူးမုန်းကြကဘာဖြစ်သွားဒုက္ခဖြစ်ပြီးရောက်မုန်းကြဆိုတာကြားရမှတဲ့ဒုက္ခဒီဒုက္ခတော့ကြီးတာမရှိပဲဘူးဒုက္ခအကြီးဆုံးဘူးအကြီးဆုံးပါလားလို့မုန်းကြပြောက်ပြီးအကြီးဆုံးဒုက္ခလို့သင်နေတဲ့အဖြစ်ကိုရောက်သဘောကျလားမုန်းကြဖြစ်တော့ပြောက်ပြီးကြတာပါတော့ဒုက္ခအကြီးဆုံးကိုမြင်နေမှသင်နေရောက်လာအဲ့ဒီသင်နေရောက်လာတော့ဒုက္ခပူကြရဖြစ်ဒါလေဆိုပြီးကြတာပိုင်းပိုင်းခြားခြားနဲ့မလာဘူးလားအဲ့ဒီပိုင်းခြားတဲ့ချိန်မှာဒုက္ခချုပ်သွားပြီးကြလားမြည်ရတာပေါ်တယ်အဲ့ဒါဒုက္ခချုပ်သွားတော့မြည်ရတာပေါ်တယ်ဆိုတော့ဒကာဓမ္မတွေကဒုက္ခကတော့ဘယ်နှမှာပြောခဲ့တဲ့ဒုက္ခတွေကုန်ချုပ်ပြီးဖြစ်တဲ့တွေကုန်ချုပ်တာပေါ့လေဘာပေါ်လားမြည်ရပေါ်လားမြည်ရဒီရတဲ့ဒီဘန်းကိုဟုတ်စီကိုကြောက်တယ်ဒီကောဘန်းကိုဒီရတဲ့ဒီဟုတ်စီဒီရဆိုတော့ပါဘူးဟုတ်လားဒီရဆိုတော့ဓမ္မကြီးရလို့ရှိတယ်ကြီးမရှိဘူးလားဒုက္ခကြီးရတာဟောမရှိဘူးလားအဲဒီရပြတယ်ဓမ္မတွေကမှားလိုက်ဒုက္ခကြီးရတော့ရှင်းလားဘာကြီးရတာလဲဒုက္ခကြီးရတော့ဆိုတော့ဒုက္ခရှင်းမလားဒုက္ခချုပ်သွားဒါဖြင့်ဒုက္ခမြည်ရတဲ့နိဗ္ဗာန်ကဒကာဓမ္မတွေဒါဖြင့်ဒီနေ့ဒကာဓမ္မတွေဒါဒုက္ခဒါကမြည်ရတာသဘောကျလားဒါကမြည်ရတာတဲ့ဒါကအားပါတော့ဒုတိယသီလပရပရမတ္တပဲထားလိုက်ပါတော့သတ္တဗံဖြစ်ခဲ့လို့ရှိတယ်ဒကာဓမ္မတွေဒီဒုက္ခကိုမုန်းရကောင်းတာတရားလာမှနေတဲ့ဒုက္ခအရှိကြီးမို့မုန်းကြီးဒုက္ခအရှိကြီးပါလားလို့သူ့ဟာသူပဲယောဂီကသင်္ကေတဆက်မကြဘူးလားစားရတဲ့ဒီဒုက္ခကိုဘာဖြစ်သွားလဲသုတ်သွားသူ့ညာဘယ်လိုစားဖို့ဒီရစားဖို့တယ်ဆိုတော့ဒကာရမတွေကစက်ကုတစ်ချက်ကဟိုဘက်ဆွဲလိုက်လို့တစ်ချက်ကစားဖို့ဒီသင်ရတယ်ဟုတ်ကလားဒီလိုမဟုတ်ပါဘူးဘယ်လိုလဲဒီဘက်ဆိုတော့ဒီချက်ကစားထိုးလိုက်တော့ဗောလေအပေဒီအမေကြီးဒီဘက်ဆရာအချီဒီဘက်ကိုတက်ပေးလိုက်တော့ပြန်လို့မပြတ်နိုင်ဘူးလားအဲ့လိုမဟုတ်ပါဘူးခေါင်းကဒုက္ခမရှိတာဒုက္ခမရှိတာဒီနေရာမှာသိတာပဲရှိလို့ရလားပါတယ်တော့ဟုတ်လားဒါဖြင့်ဒီကဒုက္ခမရှိတာဒီကဒုက္ခမရှိမှန်းသိတယ်ဒါဖြင့်ဒီကဘာဆိုရင်ဒီကဒုက္ခမရှိမှန်းသိရဟုတ်လားဒုက္ခမရှိတာဒီဒါဒုက္ခမရှိတယ်ဒီရတယ်မရှိမှန်းသိတာဒါဒုက္ခမရှိတာကနှိမ့်တာရှိမှန်းသိတာကနှိမ့်တာဒုက္ခမရှိတာကရှိမှန်းသိတာကမဉ္ဇဉ်ဆိုတော့မဉ္ဇဉ်လာတယ်ဆိုလို့ရှိရင်မဉ္ဇဉ်လာတဲ့ဆိုရင်ကိလေသာချုပ်တဲ့ရှင်ရတယ်ဒီလိုမျိုးဖြစ်သွားသဘောကျမဉ္ဇဉ်လာတဲ့ဆိုရင်ဘယ်လိုမျိုးဆိုလို့လားအဲ့တော့ဒီဒုက္ခချုပ်တာရဲ့ဒီသမုဒယချုပ်တာရဲ့ဒီကပေါ်တာရဲ့ဒီက7ပါးချုပ်တာရဲ့ဟာဒီလိုမျိုးသွားရမယ်သဘောကျငါက9ပါးရှိတာဘူး9ပါးရှိလို့7ပါးချုပ်တယ်ဥပ္ပယ3ခုကျိုးလာတဲ့ဆိုဒီက3ခုကျိုးတယ်ဟုတ်လားဒီ3ခုပဲကျိုးပါရဲ့ဒီသမုဒယပါတော့ထုတ်တယ်ဒီရတာပေါ်ဒီဒုက္ခကဒီဒုက္ခကတိုင်းစားပြီးကြတာမလာတော့ဘူးလေရင်းပြီလားအဲ့ဒါဒီကလေးကြီးလို့ဆိုတော့ပေါ်လာကိုယ်ကလောက်ရတာလားဓမ္မသဘောတိုင်းလားဘယ်လိုလို့မရဘူးဓမ္မသဘောတိုင်းရှင်းလားအဲ့ဒီကြောင့်ခင်ဗျားတို့ရှိမှသာတယ်အပေလေးပါးတကားပြိလို့ဒီလာလုံးပြင်းမယ်ဒီကဆောက်ကြည့်ကြပြီလားနောက်ဘဝပြည့်သေးလားအခုဆောက်ကြည့်ကြတဲ့ဒီလာတွေကရင်းကြီးအားကိုပြီးမနေလိုက်ပါနဲ့အဓိဒီလာမဖြစ်ဘူးဒီကကြီးဖြစ်ကြလားအခုဥပဒနာရှိနေတဲ့ပညာလေးကလည်းဒီပညာလေးဆိုရတယ်အခုကြီးရနေတဲ့သမာဓိလေးရောအမခလေးတိုက်ကြမခံဘူးဒီသမာဓိ
Sama mana? Kalau kalau kita tu pun sebab lagi. Betul berbeza. Berbeza ada. Ada juga bahawa hidup ni kan. Mudah juga. Sebab dia ada adi lah. Wah tinggi. Ya? Adi juga tinggi. Adi dunia ya. Nabi dia juga. Zaman sekarang je. Mudah semua sekarang. Saya ini di sini saja. Juga sahaja juga nak buat dia bila. Aduh sahaja juga bila ini aku bi menilai pan. Aduh bila mesti. Juga bisa kalau. Aku buat nasi itu punya ada lagi punya ada saya. Aku ini jangan itu kemarin dia apa? Amma kalau kita jangan kamu itu mana? Sama mana? Kalau kita tu pun sebab lagi. Betul berbeza. Berbeza ada juga bahawa hidup ni kan. Mudah juga. Sebab dia ada adi lah. Wah tinggi. Ya? Adi juga tinggi. Adi dunia ya. Nabi dia juga. Zaman sekarang je. Mudah semua sekarang. Saya ini di sini saja.